นาตนาโดนิณ 2569 ขุนิตบุรุษละวิจโฉชีเยจังกงไตองค์กัมยุพระยาจีจองไตอตวินเวสิญจิมปะปุโลอติวินยาอธิกสารอภัง มีทวีบวยจีเนสัลเลยฤทธิ์ศีลจิมปะปุโลอตอญาอุยันธรรมทะเพอคันธาเวโหจาอติชื่อย่องเนตะย่องอมีชื่อเตยาเดตนาโดดีกะนี้ญะธรรมทะเพอคันธาโกสิโกนอทะคินสินอมยะพะยาอิมหากรุณาคงอายุจุกา ติจุภะโสอัตโตวนนาปะนามะอาทิตะกาถาโกยุสุปุโสติภิญสัตติญจายะอังยอกัปปะโกติหิปิอัตตะเมยังกาลังกะรณโตอธิตกะรานิเขรังกะโตโลกะหิตายานาโทนะโมมหากรุณิกัตตะตะตา โยนาโทวินิยะญาสวาตัตตวะอิฉันนาสีปาโลลาตองตะกงปองคะทะภิญนาถอญญาจินสินอมยะพะยาติกัปปะโกติหิปิกะเรกะวาอะเยตะเตชาโตภิญตอเล อัปปะเมยังยิเตตัณฑาพอพะเจงหามะสวนัยมาโตกาลังเลอะติญฉิไถณีกวาชิจาโนกาละปะลงโลกังไตยะตัตตะโลกาอิอะจุสีกวาอะโนงาอะติตะกะระณีอุสสะอะเตฉิละเองกา มิตรจีมาตมิตาเนตถาสนิสนินีหุจติฐะเวงาเตอสุอลงแค่เห็นดอมุโรกงกระดองโตพะยาศิยานิตันจุกุอัฏฐุตโตมุยะติภิภิเขรังเลชิญะลงอะตะสงละยะนะลงเสวังกุรออิเปมัญญินโต กตตภวตานังจิ่งพัญญาสวาย่อมดอมุกะยะชาเลจีมหากรุณีกตตตตวะญาเยวะตาเกตุตนาฉิเขมหากรุณาศีลผิดดอมุโตตัตตนะตะวะวินิยะญาสวาตัตตวะอิฉันนาสีปาโลละตองตะกงบองคาทะภิญ นาถญีญาโทสินโนญะพะยาอานมอยู่ติเปียงเปียงมังโกเลยวิกระโยจุสิกโคจินติอัฏฐุกะวะตุสินสิมะตุยผิดบาสิตะดี ဒီကနေ့ညတရားရဲ့အမိကိုရှင်းရောက်နဲ့တယောက်ဆိုတော့ဘယ်နှစ်ယောက်တော့ကိုယောက်လုံးမပြောဘဲနဲ့ဘာဖြစ်လို့ရှင်းရောက်နဲ့တယောက်လို့ပြောရတယ်လဲဆိုတာတရားဟောပြီးရင်တော့သဘောပေါက်လားမှာပါเนาะဘုန်းကြီးတို့တရားချက်ခင်သူတော်စင်ပြိဋ္ဌာန်တို့ဒီရှင်းရောက်ထဲမှာပါသလားသို့မဟုတ်တယောက်ထဲမှာပါသလားကိုကိုကိုစမ်းစစ်ပြီးတော့ကြည့်ရမှာဒီဒေသနာတော်ရ လူရှိရောက်တဲ့တယောက်ရှိရောက်ကအခွင့်အရေးတွေဆုံးရှုံးနေတဲ့ပုဂ္ဂိုလ်ရှိရောက်ရှိတယ်။လောကမှာဘဝအခြေအနေအကျိုးပေးမလှလို့ကံစိုးမိုးမောင်ကြပြီးတော့အခြေအနေမပေးတဲ့ပုဂ္ဂိုလ်ကရှိရောက်။ကံကောင်းလို့ အခြေအနေကောင်းရထားတဲ့ပုဂ္ဂိုလ်ကတယောက်တည်းပဲရှိတယ်။ဆိုလိုတာကကိုးယောက်မှတယောက်ပဲကံကောင်းတယ်လို့ပြောတာနော်။အေးကံမကောင်းတဲ့လူကရှိရောက်ကံကောင်းတဲ့လူကတယောက်တည်းပဲရှိတယ်။အဲ့ဒီတယောက်တည်းကိုတရားချက်ခင်သူတော်စင်ပြိဋ္ဌာန်တို့ပါသည်မပါသည်ဆိုတာတော့ကိုယ့်ဘာကိုကြည့်ရ။
ชื่อเอากรรมกองเนี่ยเฉยนี่ไม่ไปได้ปกุชื่อเอาสุดาพระรามยาสายตาตนาโรมาตันตราวุกัลลุกิโมสุดะเตยธรรมะเรียกว่าสัพยากะฮอทาเรทูฮอทาเรเตยธรรมะเรียกว่าเจ็บปุอควรลันสีเดปกุสีเดไม่สีเดปกุไม่สี อควรนั้นยาสีนี่เด็กปกุอ่ะเดียวเทวสีเลยอควรยิ่งสูงชูนี่เด็กปกุรีก็โลกามาอเมียจีติลุสโลละเนาะโลกามาลุยลุพิจารณาเลยลุยอควรยิ่งสูงชูนี่เด็กปกุรีก็โลกามาอเมียจีนั่นเลยเรียนในใจเลยเทมาลุดังลุดังอควรของสีจาระมโหบุ อควรเขาไม่ยาได้ปกติอเมียจีเวทีบัวมาเลยเวทีบ่อควรยิ่งสุดาเนี่ยปฏิบัติบีร์อเมียไม่สิเดอควรยิ่งสุดาสวัสดิ์ตันิบิชินเลยชีจันเนี่ยส่วนเอ็มมาเลยมีไม่สิวเลี้ยงสิมีกันมาลาวส่วนชีโลยามาละไม่ยามมีลาเรนเนียจีโลไม่ยา ยากมีลาเรนนี่ชาร์ลชิลูยามีมาลาเรนนี่จ้ะอควินยิ่งสั่งมีอะไรสิเอล่ะไม่ใช่กูโอ้เลี้ยงสิเนี่ยเวกว่าเรตอรีมาเจ้ากลีรีรูลากลีรีรูอายุบิวบีขยี้ตัวชายเจ้ายองลายองลีรีกูอายุบิวบีรูอากูตะคูบิวบีรูยะอาคามาขยี้ตัวชายเด้ โอ้ยเขียนว่าเอวดีแต่งไปกับลูรีสโลชินที่ยี่เด็กจ้าเลี้ยงกูจีบีรอช่องนี้เมียนี่เนี่ยขยี้ตัวจ้าอะไรสิเลยเนาะยี่เด็กเชิงเลี้ยงกูจีบีรอเลี้ยงเลี้ยงเนี่ยขยี้ตัวอะไรช่องอยู่ช่องยาเลี้ยมายี่จ้าตัววิสโลชินตัวเราอยากได้ยังล่ะเออควรยี่สุดาอเมริกันไม่ใช่บุรุษเดิมมาท่า ลูกว่าลูกน้องก็ยันในใจเลยปกุฎเลยเว้ยอควินยิ่งสุดาอเมริกันเจ้านามอบูเร่อควินยิ่งเจ้าเนี่ยใครคลีมาอควินตาใครคลีตะคุมายาเดินยาได้ทารีกูยาอองจูไลมาทุบปกุฮะที่อควินกูยาอควินสุดาน่าจะขับยันลาเจมาลาอควินเอาหัว opportunity ลูกขอเร่ อปุจุนิตีสุดเลยอควินเขาฮะยามายังขามายาวลาดัดเดแต่ข้ายาวลาบีเนี่ยเราถ้ายาวชิมายาวโตเลยยาวลาเรื่องเชิงลีกูเราเห็นเราไล่มาเราไล่ฟูสโลชินตัวยาวเอ้ทุกทุเวตั้งแต่ยาจีเรามาเลยชีไล่ไปสโลชิน ตั้งแต่วัยลูกเชื่อลาบีโรตั้งแต่ยาจีเรามาอควินกองมือเรียกันเลยเล่นดุสงชงบีโรเบลูมาอควินมายาเดปกุมยูริฮะชี้เอาตังชีเลยแกสวัสดุอากุลมีสิ่งเนี่ยชี้เสียริกองเนี่ยเดชัยเลมาเนี่ยสิ่งนั้นก็เล่นมายาเดปกุเรียทูชี้เสียริกุชี้ลุยาเอล่ะ จันยันพามาลูชินอเรก้าพิโอราชีดีเลยเนาะเมนูเมนีเด็กเป็นสมัติงานนะเต็นตัวอีเมลูฟาลูดาต้องมาตัวยาบ้าอุลุพิโอราบาบิโรรู้สึกเมนูเมนีเด็กก็ฟาลูดามาไม่ใช่ด่าเนาะเอลูจันยันพามาพิโอราลูกาชีดีเลยแกเดลิวิชันเอาชีตัวยาเอล่ะบาบิโรไม่ใช่ยาไอริโรก็ไม่ใช่เลยเนาะเข้ากันละ เออคุณยิ่งสุดอ่ะมีอะไรสิ่งมหัศจรรย์ทุกข์ที่ลูกพ่อละรับอยู่พิเศษเนี่ยสิ่งนี้ก็ยังไม่ได้ปกุว่าโลกมาชีสยามยินสยามเรื่องเปล่าปอบปอตุมาคุณยิ่งก็เป็นลูกมาไม่ละรอบเออดีกันนี่เข้มมาด่าทองจินเสียอัตนาโยโสมิวสิตดีกันเลยปอมาปอปอมิวสิตดูเออดู Nhưng nhóm tài ở đây ta chênh đi gà xa bí rồi
พอမျိုးစစ်တွေအထိဒီကနေ့မှာနားကောင်းတဲ့လူတွေနားထောင်ခွင့်ရတော့လဲပဲနားလေးနေတဲ့ပုဂ္ဂိုလ်နားမကြားရတဲ့ပုဂ္ဂိုလ်ဖို့ထိုးတစ်ချက်နံကိုနားထောင်နိုင်ခဲ့လားမရမထောင်နိုင်ဘူးเนาะအေးဒါကြောင့်မလို့အခွင့်အရေးဆိုတာလူတိုင်းကိုရတာမဟုတ်ဘူးလူတိုင်းရနိုင်ကြတာမဟုတ်ဘူးမရနိုင်တဲ့အခွင့်အရေးတွေ လက်လွတ်ဆုံးရှုံးသွားပြီဆိုရင်ဘယ်လိုမှမတတ်နိုင်ကြဘူး။ဣတိနိယမှာမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကရှေ့ရောက်သောပုဂ္ဂိုလ်တွေဟာတဏှာဝုတ်ကချွတ်လွတ်ဖို့အတွက်မြတ်သောအကျင့်ကျင့်မှုအခွင့်အရေးဆုံးရှုံးနေကြတယ်တဲ့။တယောက်သောပုဂ္ဂိုလ်သာလည်းအဲ့ဒီအခွင့်အရေးကိုရတယ်။ကဲဘယ်ပုဂ္ဂိုလ်တွေဆုံးရှုံးတော့ဆိုတာကြည့်ရအောင်။ နောက်ကမှာမြတ်စွာဘုရားသခင်ကိုယ်တော်မြတ်ပွင့်ပြီးတော့လာတယ်ဖရာပွင့်ပြီးတော့မြတ်စွာဘုရားကမှန်ကန်တဲ့တရားဓမ္မတွေကိုဟောပြောနေတယ်ဖရာပွင့်ပြီးတော့တရားဟောနေတဲ့အချိန်ဒီကနေ့ခင်းနဲ့ပြောမယ်ဆိုလို့ရှိရင်ဒီကနေ့ကဘာဂေါရဝဗုဒ္ဓရဲ့လက်ထက်တော်အခါနဲ့ပြောမယ်ဆိုလို့ရှိရင်လွန်ခဲ့တဲ့ 2500 ငါးရာ96ကဘုရားမြတ်စွာပေါ်ထွန်းခဲ့တယ်ပေါ်ထွန်းခဲ့ပြီးတော့ဣတိပတနာမိဂရာအောင်တော့မှဓမ္မစကြာတရားဟောခဲ့တယ်အဲလိုလိုဓမ္မစကြာတရားဟောတဲ့ထဲမှာလူသားအနေနဲ့နာခွင့်ရလိုက်တာဘယ်နှယောက်ရှိပင်စဝဲခေ၅ဦးပဲရှိတယ်ဟုတ်ကလား လူတွေအများကြီးတွေကဓမ္မစကြာတရားနားလဲရတာလူ၅ဦးတည်းပဲရှိတယ်။နတ်ပြမာတွေကတော့များတာပေါ့။လူသားအနေနဲ့၅ဦးတည်းပဲနားလဲရတယ်။အေးအဲ့ဒါလိုပဲအခွင့်အရေးဟာမြတ်စွာဘုရားသခင်ကိုယ်တော်မြတ်လောကမှာပွင့်ပြီးတရားဟောနေတဲ့အချိန်လူတိုင်းတရားနားခွင့်ရကြရလား။မရပါဘူး။အေး လူသားတွေအသိဉာဏ်ရှိတဲ့လူသားတွေကအခွင့်အရေးဆိုတာရလာနိုင်တော်လဲပဲအခွင့်အရေးလုံးဝဆုံးရှုံးနေတဲ့ပုဂ္ဂိုလ်ကဘယ်လိုလဲလို့ဆိုရင်ဖျားပွင့်ပြီးတရားဟောနေတဲ့အချိန်ကာလတွေမှာတဲ့ကာမကောင်းအကြောင်းမလားလို့ငရဲသွားပြီးတော့ငရဲကုန်ရောက်ငရဲဒုက္ခခံနေရတဲ့ပုဂ္ဂိုလ်တွေမရှိဘူးလား။ အေးဖရာပွင့်တဲ့အချိန်ငရဲကြနေတဲ့ပုဂ္ဂိုလ်ဒီမြတ်စွာဘုရားဟောတဲ့တရားကိုနာယူပြီးတော့မြတ်သောအချင်းချင်းနိဗ္ဗာန်ရဖို့ဆိုတဲ့အခွင့်အလမ်းတွေသူ့မှာရှိရလားရှိပါဘူးတဲ့အဲ့ဒီပုဂ္ဂိုလ်ကတယောက်လုံးဝအခွင့်အရေးဆုံးရှုံးသွားတယ်ငရဲကုန်ဆိုတာကပါဠိလိုနိရယနိဆိုတာကမရှိဘူးအရာကချမ်းသာဒုက္ခ ချမ်းသာဒုက္ခတစ္ဆေကလေးမှမရှိတဲ့ဘုံဘဝကိုနိရယလို့ခေါ်တာပါငရဲကောင်ရောက်နေတဲ့ပုဂ္ဂိုလ်ဟာသူ့မှာလည်းမျက်စိနှလုံးပါတာပဲသူ့မျက်စိနှလုံးကမြင်လိုက်ရတဲ့မြတ်အရာဝတ္ထုသည်ကြောင်းမဲ့ဖွယ်ရာနဲ့အနိဋ္ဌာယုံနေကြည့်ပဲမြင်တဲ့အကောင်းမြင်ရတယ်လို့မရှိဘူးတဲ့ဘုန်းကြီးတွေလူသားတွေရဲ့မျက်စိထဲမှာ ကောင်းတာလည်းမြင်တယ်မကောင်းတာလည်းမြင်တယ်လှတာလည်းမြင်တယ်မလှတာလည်းမြင်တယ်နှစ်သက်စရာတွေလည်းမြင်တယ်မနှစ်သက်စရာတွေလည်းမြင်တယ်ဟိုးငရဲကောင်ကြတော့မြင်သမျှမြင်ကွင်းဒီအကောင်းတစ်ခုမှမရှိဘူးတဲ့မြင်လိုက်တဲ့နေရာတွေကကြောက်စရာတွေတုန်လှုပ်စရာတွေစိတ်ထိခိုက်စရာတွေဆင်းရဲစရာတွေဒါတွေကြည့်ပဲမြင်ရတယ်နားကကြားလိုက်ရလို့ရှိရင်လည်းပဲ ချိုးတာတဲ့အတန်စိတ်ချမ်းတာတဲ့အတန်တသမမကြားရဘူးအမတမှစိတ်ထဲမှာဆင်းရဲတဲ့အတန်မျိုးတွေပဲကြားရတယ်တဲ့နှာခေါင်းကအနံ့ရလိုက်တာလဲမွေးချိုင်တဲ့အနံ့ဆိုတာဝေလာဝေးနှာခေါင်းပိတ်ထားရမယ့်အနံ့မျိုးတွေကြီးပဲသူတို့ရတယ်တဲ့လျှာကတွေးထိရတဲ့လရဲ့ရတဲ့အရသာလဲကောင်းတဲ့အရသာတစ်ခုမှမရှိဘူး ခန္ဓာကိုယ်ကချီးတွေ့ရတဲ့အရသာလည်းတစ်ခုမှချမ်းသာတာမရှိဘူးလေ။ဩငရဲဘုံဆိုတာတစ်ဆက်ကလေးမှ
Yasiga, Yena, Naga, Jara, Nakonga, Nashura, Layaga, Layeta, Kanagoga, Tida. Pay a yamachi nasaya, Mashibu. Edelu Pombawam, you yawni de Bogudi. Dayana naibamala. Manana mood. Dayamana naione magavu. Dayaya a yada, Kanai Bosura, Leduba, Dina, Mashibu. Eddie Boguha, Payapuin needed Chay Lima, Yasavia hoarded the ya, Emma Dama chung don't chung at the yago, Mana quit Mayadi Dreja, Di Boguha, Queen social needed Bogu to Uba. Get told you when not the Uchi Nayello Doma Senior Udo Senior. Payabu and Vida, the Yahoni, the chain, to go bed, Rajin, Teresan Bong Yam. Rajin needed, Quijin needed, Jepsin needed, Wapsin needed, Pong. Teresan Bong Yam needed, sir. Teresan Bongs around a yellow dome, senior Udo, senior. Emmadama, Teresan Boa. Emmadama, Dokayot. Ludega, a 19 Kanya, Teresan. Lude Babsha Sadam. Lama lie, oh, Kalambiga, you are lady, check lady, muetara, Mien Laro, say Tema, do me lad, oh, the check lady, kung edida, chide chima. He ore young man, county chibene, do they look, say Tema. Lama drigger now, model sangane, jetty, cheat on it. Cheat out the poo beetle seat have you, model sangane now. ကနေပြီးတော့ဆွဲသွားတာအရှင်လတ်လတ်တိချက်တိနော်ပဒုကကဲတော့သူတို့ပဒုကမကဲဘူးလူတွေကဘလို့ရက်ဆက်တယ်ဆိုတာစားစရာအနေနဲ့မွေးထားကြတာဟုတ်ကဲ့လားသူတို့လည်းသူတို့ဘဝမှာအမတန်ပြောရှာကြတာသူပြောနေတဲ့ဘဝကလေးကိုလူတွေကနှိမ့်ဆက်ညှဉ်းပန်းပြီးတော့ကြည့်ခြေထောက်နှချောင်း ကျိုးနဲ့ပူးပြီးတော့ခြေထားရုံမကဘူးစောက်ထိုးဆွဲထားသေးတယ်တချို့များချင်းနဲ့ထည့်ပြီးတော့အရှင်လတ်လတ်ကာဘောကပြစ်ချတာတွေတောင်တွေ့ဘူးလေဟောတရိษံဘွားဘယ်သူမှကဲတင်မဲ့လူမရှိဘူးမြတ်စွာဘုရားသခင်ကတော်မြတ်ကတရိษံနေရဒုက္ခကိုအင်းညာမင်းညာခါရိကဒုက္ခလခါရိကတရိษံနာကတာတရိษံတွေဆိုတာအင်းညာမင်းညာခါရိကအချင်းချင်းတတ်ပြီးတော့စားနေကြတယ်ဟုတ်ကလားဖာဖာချင်းစားငါးငါးချင်းစားဆိုတာလို့အကောင်ကြီးရင်အ
ชีวูจาบาลัยเมดิสคัฟเวอรี่ชาแนลဆိုတာတခါတရံကြတော့တရိษံနေအကြောင်းအာဖရိကတောရိုင်းမှာရိုက်ပြထားတာတောင်ဝေကယူเสียတခါတရံကြတော့ကြည့်ဘောဒုတာတော့ဖြစ်တယ်ဘုန်းကြီးတို့အမေရိကနေတော့အဲဒီစကဗာရီချန်နယ်ကစဖာရီဆိုတဲ့အခန်းကိုကြည့်အာဖရိကတိုက်မှာတောရိုင်းနေမှာသွားပြီးတော့ တရိษံနေရဲ့တဘာဝကိုရိုက်ခုထားတယ်အဲ့ဒီရိုက်ခုထားတဲ့အထက်မှာအိုးတမင်ကလေးတွေစားတော့ကြာကြာကလာလိုက်ပြေးလိုက်ရှာကြတာနောက်ဆုံးမိတဲ့ကောင်အသက်စားခံလိုက်ရတာကြွယ်ရိုက်နေအုတ်လိုက်ကြီးနေကြတော့ကြာချင်းလေးကလာဝိုင်းလိုက်ပြေးလိုက်ကြတာအကုန်လုံးကွဲပြီးတော့ကြံရတဲ့ကောင်အသက်စားခံ ဒီကောင်းတွေကမောလို့ရေထဲဆင်းတဲ့အခါကျတော့ရေထဲမှာမိချောင်းတွေကစောင့်နေကြတယ်ရေလေးတောင့်နေတုန်းရှိသေးတဲ့အမီးနဲ့ရိုက်ပြီးဝိုင်းကြိုက်စားကြပြန်ရောသွေးရဲတန်ရဲရဲနဲ့ဟိုးအတော်သနာစရာကောင်းတဲ့ဘဝတွေပဲနော်ဘယ်တော့မှလည်းလွတ်လန်းမရှိကြဘူးသူခင်ဗျာသူများအသက်ထဲမှာမျက်လုံးကလေးဖြူးပြီးတော့ကြားပါစက်ခြင်စေးပါစက်ထဲမှာအသက်ပြောက်သွားရှာကြ တခါတော့ငါပြန်အဲ့ဒီကျွဲကြီးကိုချင်းသေးတွေကစားနေကြတယ်နောက်ကဖဲ့စားရှေ့ကကျွဲကြီးကအော်တော့မှရှိသေးတယ်
Nau bai ngā pao ni kong bē kong mi mi shiro. Ho. Teresa bawa sa. Ema dham vata nā zhā kao. Dajamu lum yasa bhyā ga. Teresa loka ngayya bhiye no sozo me ye ye ye. Ema dham sore bawa. E lūde gara tengau teme e mwitare chao ngaliri. ควยกะลีတွေကိုကြည့်ပြီးတော့သူတို့မှာဘာအလုပ်အကိုင်းမှမရှိဘူးချမ်းချမ်းသာသာစားနေရတဲ့နေရာတဲ့အနည်းစုကလေးကိုကြည့်ပြီးတော့ထင်ကောင်းထင်တယ်တချို့မွေးထားတဲ့ခွေးတွေညာဟုတ်လားခွေးကကြာကြာနာနာခွေးစာမှာစပယ်ရှယ်မွေးစပယ်ရှယ်ခွေးစာချွေးရဟိုဒီဒီသွားတဲ့ခါလဲပဲကားကြီးစီးလို့အဲ့တဲ့အခါမှာလဲလူအိတ်ရလို့ပဲ แต่กั่นก้านเนี่ยตริษันอฉุรชำนาญแล้วลูกก็มวยถ่าได้คุยดิตะชู่จ้ะรอกั่นก้านน่ะမျိုးတော့ရှိတော့ရှိတယ်သို့တော့တริษံဘဝဆိုတာဘယ်လိုပဲတရားဟောဟောနားလည်နိုင်တဲ့စွမ်းဣတ္တတိသူတို့မှရှိရအောင်နောက်ကမရှိဘူးသူတို့အတွေးထဲမှာဘာပဲရှိတုံးဆိုရင်ဘာစားရမတုံးနဲ့ဘာလောက်ရမတုံးဒါပဲစားဖို့နဲ့အိပ်ဖို့ဒီနှစ်ခုပဲရှိတယ်ဟုတ်ကဲ့ ဒီပြင်ဘာအတွေးမှမရှိဘူးစားဖို့အိပ်ဖို့အေးစัจ္ကျင်ပဲအကောင်လာရင်ကြိုက်ဖို့ရမ်းဖြစ်ဖို့ဒါတော့ပဲသူတို့မှစဉ်းစားတယ်ဒီပြင်ဘာတစ်ခုမှမရှိဘူးကောင်းတဲ့ကုသိုလ်ဖြစ်ဖို့ဆိုတာအခွင့်အရေးရှိရလားမရှိဘူးဒါကြောင့်မို့လို့တရိษံဘဝရောက်နေတဲ့အချိန်မှာဘုရားပွင့်တရားဟောနေဒီပုဂ္ဂိုလ်ဟာလည်းပဲအခွင့်အလန်းဆုံးရှုံးနေတဲ့ပုဂ္ဂိုလ်တယောက်ပဲတဲ့ဟောနောက်တစ်ယောက်က ငရဲကြနေတာလည်းမဟုတ်ဘူးတရိษံဖြစ်နေတာလည်းမဟုတ်ဘူးသူကဘယ်ရောက်နေတော့ဆိုရင်ဆင်းရဲဒုက္ခတွေအမျိုးမျိုးခံနေရတဲ့ပြိတ္တာဘဝဆိုတာရှိသေးတယ်အဲ့ဒီပြိတ္တာဘဝဆိုတာစားစရာမရှိလို့စားရတယ်ဝအောင်စားရတယ်လို့မရှိဘူးတဲ့အမြဲတမ်းစားလောင်းနေတာအမြဲတမ်းစားနေတာဘယ်တော့မှဘိုက်ပြေအောင်မစားရဘူး နေစရာကလည်းမရှိဘူးဟိုခြုံဖို့ဟိုသစ်ပင်ကပ်ပြီးတော့လူတွေကတော့တစ်စီလို့ခေါ်မှာပေါ့နော်ဟိုသစ်ပင်ဟိုခြံညဒီလိုကပ်ပြီးတော့နေရတယ်ပြိတ္တာဘဝလူတွေကစွန့်ပြစ်လိုက်တဲ့မစင်အညစ်ခြေနှက်တဲ့တွေဓာတ်တွေကိုလိုက်ရှာပြီးစားကြပြိတ္တာဘဝအင်မတန်မှဆင်းရဲတယ်အမြဲတမ်းစားနေတယ်ကာလကင်စိကဆိုတဲ့ ပြိတ္တာကြီးတကောင်အဲ့ဒီပြိတ္တာကြီးဟာဘုရားမြတ်စွာလက်ထက်တော်ခါကာလတုန်းကခင်းကမြစ်ကမ်းခြေမှာတောင်ဘက်ပြေးလိုက်မြောက်ဘက်ပြေးလိုက်ကမ်းခြေတလျောက်မှာပြေးလွှားနေတဲ့ပြိတ္တာကြီးကိုဆုံးကကြွားတဲ့ကိုတော်တွေကတွေ့တဲ့တွေ့တဲ့အခါကျတော့အဲ့ဒီပြိတ္တာကြီးကိုဘာဖြစ်လို့ ပြေးလွှားနေတာလဲဘာလို့ချင်းလို့လဲလို့မေးတဲ့အခါကျရေတောက်ချင်လို့တဲ့ရေစာနုံးလို့တဲ့စားတယ်ဆိုတာတော့တာမန်စာတာမဟုတ်ဘူးတကိုယ်လုံးပူးလောင်ပြီးတော့ကိုမတောက်ရမနေနိုင်လောက်အောင်ဖြစ်နေတာနော်အဲ့တော့ရဟန်းတွေကပြောကြတယ်ဒီမှာမြစ်ကြီးနာမင်းပြေးနေတာမြစ်ကြီးမမြင်ဘူးလားအဲ့မှာတောက်ပါတော့လားလို့ဆိုတော့အရှင်ဘုရားတဲ့တပည့်တော်ရေမမြင်ရဘူးခရားတဲ့ရေတောက်ချင်လို့ တပည့်တော်ရေမမြင်ရဘူးခရားတဲ့ရေတောက်ချင်လို့တပည့်တော်ရေရှားနေတာပါတဲ့ရေသန်နေတော့ရှားနေတယ်တဲ့ဘယ်နေရာကြီးလိုက်ကြီးလိုက်သူ့စိမ်မှာရေမဟုတ်တော့ဘူးသူရောက်သွားရင်ရေမဟုတ်တော့ဘူးအဲ့ဒါနဲ့ယဟန်နေကတနာလို့တဲ့ကဲဒီလိုဆိုလို့ရှင်မင်းဒီနာပဲလက်လန်းအိတ်တို့တပည့်တွေနဲ့ခတ်ပြီးမင်းပါစတ်ထဲရေလောင်းထဲပေးမယ်ဆိုပြီးတော့တပည့်တွေနဲ့ရေတွေခတ်ပြီးတော့ခင်းကမြစ်ထဲကရေတွေ
ตะโกลงโหชั่วๆสู่นี่บีเยมวะเตวล่ะรู้สึก ရှင်ဖျားတို့လောင်းထဲတဲ့ရေတစ်ဆက်ကလေးတပြီတော့လဲကြောင်းနဲ့ရောက်ရင်တပြီတော့ဒီဘွားကမလွတ်ပြရစေနဲ့ဖျားတဲ့တစ်ဆက်မှရေလဲကြောင်းနဲ့မရောက်ဘူးတဲ့ကဲ
แล้วเสียได้บวชโดเอริบวชยောက်นี่โลษิญอคุโลเตียธรรมนาบิโดจุตั้งวนနိုင်มาบ่ล่ะได้แล้วเว้เนาะตันเตียแลนี่ได้เฉยมาไงเอ๋เลยยောက်ตัวနိုင်นาเว้ตริษานแลဖြစ်နိုင်นาเว้จิตตาบวชเลยยောက်နိုင်นาเว้เอริโลยောက်ตัวบิโซโลษิญดีปกโกนี่อควินก้องนี่เลลุซงชงตัวได้ปกโกบ่ฮู้ล่ะเอ๊ะเอเมตัมมาจောက်เสียงก้องเด้ ရှင်မောဂလံကဆိုလို့ရှိရင်ရှင်မောဂလံနဲ့ရှင်လက္ခဏာတို့ခေစခုတ်တောင်းတောင်းပေါ်ចောင်းကနေပြီးတော့မြို့ရဲဆွမ်းခံဖို့ဆင်းလာကြတာဆင်းလာတော့ရှင်မောဂလံကဗာမြင်တော့ဆိုခေစခုတ်တောင်းရန်ကောင်းခင်ပေါ်မှာအော်သံဟစ်တန်ညင်းညူတန်ငိုကြွေးတဲ့အတန်ကြားလို့ကောင်းခင်ပေါ်မော့ကြည့်လိုက်တော့ဘာတွေ့တော့ဆိုအယိုးစုကြိတ်တာကြီးတွေ့တယ်စကယ်တန်ပေါ့ဟုတ်ကဲ့ ကြည့်လိုက်အယိုးကြီးပဲအသားမပါဘူးအဲ့ဒီအယိုးကြီးပဲအကောင်ကြီးကကောင်းငင်ကသွားနေတာလက်ဓာတွေစွန်နေကြီးကနေကသူ့ကိုဝိုင်းစိတ်နေကြတာတဲ့ဒီပြင်လူတွေကတော့မျက်စိနဲ့မမြင်ရဘူးရှင်မောဂလံကတော့တကိုးတော်နဲ့မှုဒိဗ္ဗစက္ခုနဲ့မြင်လိုက်တာအတန်ကလည်းပဲဒိဗ္ဗသောတာနဲ့ကြားလိုက်တာဟုတ်ကဲ့လားကောင်းငင်ရမှာအယိုးစုပြိတ္တာကြီးအယိုးကို ငှက်တွေကဝိုင်းဆိုင်လို့အောနေတဲ့အတန်ကိုကြားလို့ချိလိုက်တာအဲ့ဒီအကောင်ကြီးဟာဒီလိုပဲအော်ဟစ်ပြီးတော့ကောင်းငင်ရံမှာပြေးလွှားနေရှာတာတဲ့ကဲဘယ်လိုလုပ်တရားနာပါမလို့သူအယိုးလေးတွေကမထိလိုက်နဲ့တဲ့တိတ်နာတာပဲအမတန်မှနာကျင်အောင်သူကဘာဖြစ်တုံဆိုဟိုဘွားတုံးကသူကနွားသက်သမားဖြစ်ခဲ့တာ นวัตตะเดะขาจ่อတော့อเมธาอายุก็นี่ฉิไม่อยู่กูล่ะอยู่ได้ขาจ่อတော့ตู้မျက်စိတဲမှာအဲ့ဒီအယိုးဘုံကြီးပဲမြင်းနေတာนวัตตะตมะตีတဲ့ခါจ่อတော့ငရဲကြငရဲရပြန်လွတ်တဲ့ခါအဲ့ဒီအယိုးဘုံကြီးမျက်စိတဲမှာမြင်းနေတော့အမဲယိုးတွေပဲမျက်စိတဲမှာမြင်းနေတယ်ตีတဲ့ခါจ่อတော့ငရဲဘဝလွတ်လာအောင်သူကပြိတ္တာလာဖြစ်ပြန်တယ်အစစ်ဒုက္ခခံရတယ်ဟာเนาะ เออไอ้หลุบจิตตาฤาเนี่ยบ่มว่าย่องนี่ได้ปกโกเตอุเตยอ่ะบ่รู้ลุบพี่တော့เตียนาบ่เตียจิ้นบ่อขွင့်ลั้นสรว่าชื่อไหนมาบ่รู้ชื่อไหนบ่เด้ถ้าจังบ่ดีปกโกอ่ะแหละอขွင့်ยีสงชุ่งนี่ได้ปกโกเตียวแก่ท้อดูเว้ญัสสอพยาก็โลกอยู่มาป่วนนี่พี่เตียธรรมฤาห่อนี่พี่ดีปกโกก็เบยย่องนี่ตรงรู้สรอก ยุคขณะโกยีมาป่าเดဖြမဘုံရောက်နန္တရားကြီးပဲရှိတယ်အသိစိတ်ပဲရှိတယ်ယုတ်ခဏကြီးမရှိဘူးသူကတဏ္ဍပုဂ္ဂိုလ်တော့မဟုတ်ဘူးလွန်ခဲ့တဲ့ဘဝတုန်းကသူကဇံရောက်အားထုတ်တာတော့ဇံကိုပင်စမဇံအဆင့်ထိအောင်အဆင့်မြင့်တရားကျင့်တဲ့ယောဂီပုဂ္ဂိုလ်ကြီးတိုးတော်လေသူအတွေးချော်လေးလွယ်အတွေးခော်လေးလွယ်ချော်သွားတာရှိဘာလွယ်ချော်သွားတော့ဆို เออดีขันธ์กูยี้ชื่อลูกก้องไก่เตรุไบนาเตรุโซราเตอิยะดาโรโซราแลฮอดิยุคขันธ์กูยี้จ่องเบซ้ายะดาแลดิยุคขันธ์กูยี้จ่องเบทุกข์มั่นตะญะฮอดิยุคขันธ์กูยี้ชื่อนี่ลูกทุกข์ဖြစ်နေတာစိတ်ကလေးကြီးဆိုဘလောက်ကောင်းမလို့သူ့အတွေ့အဲ့လိုသွားတွေးပြီးတော့အေးနောင်ဘဝကြတော့ငါယုတ်ခန္ဓာကြီးမရဖရစေနဲ့စိတ်ကလေးပဲရဖရစေဆိုတော့ อรูปะปะมาบ่งตั้วပြီးတော့ဖြစ်တာနှစ်ပေါင်းများစွာကဲဒီပုဂ္ဂိုလ်လည်းပဲဘဝမှာတော့ချမ်းချမ်းသာသာနေရပါရဲ့မြတ်စွာဘုရားတရားဟောတာနာခွင့်ရှိရလားရှိပါဘူးမရှိဘူးတဲ့ဆင်းလွဲသွားပြီတရားတော်မှမနာရလို့ရှိရင်တန်မြေဟုတ်ကလွတ်ဖို့ဆိုတာမရှိဘူးအေးမြတ်စွာဘုရားလက်တဲ့တုန်းကမြတ်စွာဘုရားအလောင်းတော်ဘုရားတရားကျင့် တရားကျင့်တဲ့အခါပထမဆရာမျိုးစုံထံနီးယူပြီးတော့ကျင့်တာအဲ့ဒီထဲမှာအလာရကာလမဆိုတဲ့ဆရာကြီးတူလည်းပါတယ်ဥဒကရမဗုဒ္ဓဆိုတဲ့ဆရာကြီးတူလည်းပါတယ်အလာရကာလမဆိုတာဇံအဆင့်အားဖြင့်ရူပဝဆရဇံ၄ဆင့်ထီအောင်ပေါက်ရောက်အောင်မြင်တဲ့အပြင်မှာ อรูปาวัสสระสัมมาตัวตัตติยะอเส้นที่อองยောက်ถ่าได้ปกตัมมันปกโกไม่ถูก
คนเส้นป่าวทาเรปกุจียะสวะพะยาก็ทุสีก็ตีนพี่รอพะยาอะลองบวรตรงอ่ะเตียทุไล่ตาตูเนี่ยดั้นตูยะสวะพะยาแล้วเว้ยตูอเส้นโหยะสิบูเลยตะคาอุรกะรามปุฏฐะโซเรยะเตสยาจีก็รอตูโกไรงก็รอสันชิเส้นที่อ๋องเนาะไม่ป่าวได้หูตูแล้ว 9 เส้น พระอาหลองเนี่ยด้้วยได้คําว่าดาใบแม้ลูกตูก็ชิเส้นเหมี่ยวเนวะติญญานาติญญายรณะဆိုတယ်နောက်ဆုံးအဆင့်ဘယ်လိုအားထုတ်ရတယ်ဆိုတယ်နီးစနစ်ကိုသူဆရာစီကရထားလို့ဘုရားအလောင်းကိုတင်ပေးတယ်ဘုရားအလောင်းကအားထုတ်လိုက်တာသူဆရာကြီးပေါက်ရောက်တဲ့အဆင့်ထီအောင်သူပေါက်သွားလို့ဘုရားအလောင်းကိုသူကဆရာတင်တောင်းပြီးတော့ထားသေးတယ်အေးနောက်ပိုင်းကျတော့သူလည်းပဲရှစ်ဆင့်ထီအောင်ပေါက်ပြီးတော့သွားတယ်အဲ့ဒီပုဂ
ဖျားဖြစ်တဲ့အခါဓမ္မစကြာတရားဟောကံဤကြီးလိုက်တော့အာလာရကာလမဆိုတဲ့ယတိကြီးကတရားဟောကံဤမဟောခင်ဟောတော့မယ်လို့စိတ်ကူးလို့ခொနှစ်ရက်လောက်အလိုမှာတည်သွားပြီမရှိတော့တည်သွားပြီးတော့ခုနကပြောတဲ့ယုတ်မရှိနန္တာရှိတဲ့အရူပဘုံကိုရောက်နေတယ် အကယ်၍ရုပ်ရောနာရောရှိမယ်ဆိုလို့ရှိရင်ဘုရားကလိုက်ပြီးတော့တရားဟောမှာဘာဖြစ်လို့လို့ဆိုသူဆရာတော်ဘူးတာဟိုကျေးဇူးဆက်ချက်နဲ့တခါဥရကရာမဗုဒ္ဓဆရာကြီးကြီးလိုက်တဲ့အခါကျတော့ညာဦးရံကပဲကွယ်လွန်သွားပြီသူကလည်းပဲအရူပပြမဘုံတဘုံသွားဖြစ်နေတယ်ဆောဟောသူတို့နှစ်ယောက်ဟာလည်းပဲမြတ်စွာဘုရားနဲ့တိခါလီလွဲသွားတာတရားဟောမလို့ခொနှစ်ရက်အလိုသို့မဟုတ် တည့်ရအလိုလေးမှာနှစ်ဦးစလုံးဟာတည်ဆုံးသွားကြပြီတည်ဆုံးသွားတော့လည်းပဲတန်တရာထဲမှာရှိနေမယ်ဆိုလိုက်ဟောလို့ရတဲ့ဘဝမျိုးမဟုတ်သည့်အတွက်ကြောင့်ဘယ်လိုမှသူတို့ဖျားနဲ့တွေ့ဖို့အခွင့်အရေးဟာမရှိတော့ဘူးတဲ့ဘာဖြစ်လို့တော့သူတို့ဘဝသက်တမ်းကအလွန်ရှည်တယ်နောက်ထပ်အရိမတရားဖျားပွင့်တော်မှာပဲသူတို့ကရှိနေဦးမှာပဲမကြွတ်သေးဘူးဒီတိုင်းပဲနေမှာပဲ အရိမတရားဖျားပွင့်တော်လဲသူတို့တရားနာခွင့်ရမှာမဟုတ်ဘူးဘာဖြစ်လို့နားမှာမပါတာကိုကဲအဲ့ဒီပုဂ္ဂိုလ်ကြီးနှစ်ဦးကြီးဘယ်လောက်ဆုံးရှုံးသွားတော့အမတန်မှဆုံးရှုံးနေတဲ့ထို့တူပဲတချို့ပုဂ္ဂိုလ်တွေကဇန်တရားအထုတ်ရာကနေပြီးတော့မမှန်ကန်တဲ့အတွေ့ကလေးပေါ်လာတယ်ဘာတွေပေါ်လာတော့ဆိုရင်အေးစာကျင်နာလဲဒီစိတ်သွားကျင်နာလဲဒီစိတ် စိတ်မရှိဘူးဆိုရင်အေးမှာပဲဟောဒီစိတ်ကနေရာတကဆောင်းနေတာစိတ်ကတော်တော်ဆိုးတယ်ဒီစိတ်တွေမပါရင်ကောင်းမှာပဲဆိုပြီးတော့စိတ်ကိုမုန်းတီးပြီးတော့နောင်ဘဝစိတ်မရပါစေနဲ့ယုတ်ခန္ဓာကိုယ်ကြီးဆိုရင်ဘာမှမသိဘူးအေးလို့အိတ်နေလိုက်ရင်ဘာစိတ်မှမရှိမသိဘူးဘဝင်စိတ်နဲ့ဆိုရင်ဘာမှမသိဘူးဆိုပြီးတော့စိတ်မပါဘူးရအာယုံပြုတ်ပြီးတော့ သေဆုံးသွားတဲ့အခါကျတော့အဲ့ဒီပုဂ္ဂိုလ်တွေကအတ္တညသတ္တဆိုတဲ့အတ္တညသတ္တဆိုတဲ့ပြမာကြီးသွားဖြစ်တယ်အဲ့ဒီပြမာကြီးကဘာနဲ့တူတော့ဆိုကဲယုတ်တူကြီးတွေလေပေါ့အခုလမ်းလဲကောင်းမှလှုပ်ထားတဲ့ယုတ်တူကြီးတွေဟာစကားပြောတတ်ကြလားနေပူလာလဲပူမမသိဘူးဘာမှမသိတော့ဟုတ်ကလားယုတ်တူကြီးလို့ အဲ့ဒီပုဂ္ဂိုလ်ဟာလည်းပဲဒီဘဝကထိုင်ရဲ့သေးသွားလို့ရှင်ဘဝပေါင်း900ထိုင်ရဲ့ဟိုမှာငုတ်တုတ်ဒီဘဝကလဲလျောင်းပြီးသေးသွားရင်ဟိုဘဝမှာလဲရကြီးဘဝ900ကဘာ900ရဒီလိုကြီးနဲ့ဖယားအဆူဆူကဘာမှာပွင့်တော့လည်းပဲတရားနာခွင့်မရကြတော့ဘူးတဲ့ကဲဘယ်လောက်အခွင့်အရေးဆုံးရှုံးတော့တချိန်ကျတော့အဲ့ဒီပုဂ္ဂိုလ်တွေကပြန်ပြီးတော့တန်တရာလဲကြအောင်မှာ ဗြဟ္မာပြည်မှာတဝင်းဝင်းဝဲစခြင်းမှာတရှုပ်ရှုပ်ဆိုတာလို့တန်တရာထဲမှာပြန်ပြီးတော့လဲလာအောင်မှာဗြဟ္မာဖြစ်တုန်းကတော့တဝင်းဝင်းနေပြီမဲ့လို့ဗြဟ္မာပြည်ကသုတေစိတ်ကြာသွားတဲ့အခါနောင်ဘဝတစ်ခုတစ်ခုတစ်ခုမှာဝဲပြန်ဖြစ်တာကိုပြောတာနော်ဗြဟ္မာကတော့ချက်ချင်းတန်းပြီးတော့ဝဲမဖြစ်ဘူးပေါ့ဘာဖြစ်လို့တော့ဆိုရင်သူ့ရဲ့ဇံရဲ့တကိုးကအစွမ်းတတ္တိကအမတန်မှကြီးတယ် ဘဝတစ်ခုနှစ်ခုလောက်ချပြီးလို့ရှိရင်တော့သူလည်းတန်တရာပြန်လဲတော့မှာပဲတဲ့။ဘာဖြစ်လို့တော့သူ့တဏ္ဍာမှာကိလေသာတွေကငုတ်တုတ်ရှိနေတုံးကိုအေးအဲ့ဒီပုဂ္ဂိုလ်ဟာလည်းပဲ
อันนี้เนี่ยได้จะมาเปียยาวนี่เลยปกุฎีอารุวาจะมาเปียยาวนี่เลยปกุฎีพยายามไปรู้ป่วนนอเลยไปทุบปกุฎีอ่ะแต่ยานาบุขวัญยี่รีส่งชงตัวบีเดจ้าจังมุลุดีปกุฎาเลยขวัญยี่ส่งชงนี่เลยปกุฎูเรามาป่านี่อย่างเนี้ยแกพยายามป่วนบีเดียหอนี่เลยเชยมาเงยจ้าเนี่ยปกุฎาเดียขวัญยี่ส่งชงเนี่ยแต่ไรสามพี่นี่เลยปกุฎาขวัญยี่ส่งชงเนี่ย ยิ่งจะพิจารณาบุคคลเลยคนยิ่งสงสัยเนี่ยแต่สิจาระยุทธาสิเดพิมานานาสิเดพิมาพิจารณาดูเช่นเนี่ยคนยิ่งสงสัยเนี่ยที่บุคคลเลี้ยวคนยิ่งสงสัยเนี่ยวิแกนั่วเด็กคือนั่วเด็กอู้ก็ไปดูแลเนื้อส่วนยังสอบพิจารณาเลยแต่ยังหอพยานเนี่ยมันนี่อารมณ์เวรหลังเนี่ยต่อเรื่องมา ตาหน้ามาท้องอะไรเนี่ยมาลู่ดวับเช่นไอ้ปุ๊กัวยอเดี๋ยวหอระจานาเกวเชนียาบะมั้งล่ะไม่ยาบูเดี๋ยวไอ้ปุ๊กัวฮาเลเวอควยยี่สงสัยเนี่ยปุ๊กัวเรามาบาร์เลยแล้วก็มาลู่ยัยสุดไอ้ปุ๊กัวเนี่ยที่ตาได้มาลู่เช่พอยี่รู้ดีหัวมันนี่รู้ว่าเวทาสุดไอ้ลู่ยัยนี่เช่ ดีกว่าจ้องเลยอ่ะเดี๋ยวนี้ไอ้เช่นเอามาไม่ได้ยังงาเสร็จแล้วตอนนี้ยังเนี่ยมันไม่ในยาเล่าสิเลยจ้องเลยไอ้เรื่องมามูลาจ้องเนี่ยลุยยังเนี่ยคันนี้ที่สิ่งเดียวไหมไอ้เรื่องลุยยังเนี่ยก็อวมโมผู้ตอนเรามาเว้ยเงี้ยเลยเลยอ่ะอากงเราเนี่ยกูพิจารณาดาวบีโรนี่ละตัวกูไอ้สาวเบี้ยเลยเว้ยไอ้มิชูบีตอนเรามาพิจารณาอวมสาวเบี้ยเลยมัวผู้เลย ออริจินีโลกคอร์เนมูลาลุยายมิวเรียที่กันนี่ที่ชินีเราไหมออสเตรเลียพี่มาเลยเว้ยมูลาออริจินีสุดเลยลุยายนี่ชิดาไหมตอนแรกมาตอนแรกสันนี่เนี่ยเนบีตอนแรกสันนี่ตับเชฟบีซาตาวบีนี่เรื่องปกุรีเขากันละเอริปกุรีอ่ะพยายามเดียสุดละตัวเป็นลูกมาไม่ดีเยสอบยาฮอร์เดียดมาเนี่ยบัดเดลูบามาตีเบสเซย์มาเวนซาบุตัวซาบุตาวโฟดาลาวเฮ เส้นสาบีเราเบียวบ้าบ้าโดเรมาไปดิลูนิจาร์ไปปกุรีเอริปกุรีฮาเลเวอควยยี่สูนิจาร์ไปหมดละก็มีนั่วเด็กคือควยยี่สูนิจาร์พยาบุญเนี่ยพยาบุญเนี่ยที่ดามาเว็บเชอโอโนพยาก็เดียฮอนิเลยสวัสดีย่าสอบยาดาวดีบีมาดเรนดาวเนี่ยตัวเอริปกุก การกันยี่จู่ก็ไม่ยอมจีเด็กปกุไม่ใช่อยู่ว่าได้สิ่งนี้เด็กปกุแม่ครีกอดาลาโกกเวเมปูรานากาตวาโกกเวเมยังกอร์มาฮอร์เดียรีมัมมามูโลยูซาเดเอริปกุอายุพยาเดียนาบะมละมันนาบูไม่ใช่อยู่ว่าได้สิ่งเด็กปกุเลยดานากามูโลทายจูสุรามิสิบูเด ที่โลกมาพิจารณาเรื่องปกุฎีเดนนอกโลกสุรามิสิบนอกโลกปกุฎีด้วยที่โลกสุรามิสิบกุฎูอากุฎูเยจูรูปิจตุสุรามิสิบุลุนัตถิกาวาระที่ไม่ใช่อยู่วาระอยู่ในเรื่องปกุฎมิวรีเอริปกุฎมิวรีฮะพยาบุญลุเตียฮอนิโดเลเวเตียนาบีโดจุดเตียยาบุขวัญลันเชียละไม่ใช่เอริปกุฎเลเวขวัญยี่สงสัยในปกุฎมาบาร์เร ที่เช่นเช่นนี้ก็ตัวสมรู้ไล่นอเลยพวกเราเยาว์สันติยาโกน้าเมสโลชินตัวมาน้าท้องนายบุยาด้วยน้าสิเมอดีตยังเลสิเมส่วนยากไหนตัวเราเยื่อจิ้มบุไม่ใช่ดีด้วยจังพวกเราเยาว์สันติยาเรามาคุณมันน่าจะบูดเลยมันน่ารู้เยาว์สันติยาโกไม่ดีอะไรด้วยจังตอนนี้เราก็จะลุกพูดสันตัวคุณยิ้มสิ เอ้ได้จังหวะเลยเอริปกุฮาเลยเว้ยคนยี่สงสัยในเรื่องปกุเดียวเขาหน้าเดียวสิได้เลยยาสอบยากาเดียห์ฮะทุกตัวเลยเว้ยตัวก็น่าเล่นในสวามมาสิอดีตเป็นยามมาสิคุกเข่าเบียร์เนาะอันจูก็มันมีมูลเบียร์มาบอกยาเนาะเอริปกุเอ้ยอันจูมันมีเนี่ยปกุบาเบียร์เบียร์น่าเล่นในเนี่ยสวามอดีตยันเต้าหลา มวยกระเรียนนี่พี่รู้นั่นแหละเป็นดงเชล่า
Every Boko Mualem, yes, of Yadia Hollow, Payane, Bellove, Jane, Dwe, Dwe, Diboko, Adiadu, Diamia Yan, and Queen Yi Mishibu. So, Alum Banaushi, Gavale, Bianchi, yes, of Yadigan, Goromia, Puin, Dea Honey, Chema, Nayaja, Nide, Boko, Gat, Dea, Dere Sampson, Nide, Boko, Gat, Dea. ကြိတ်တာဖြစ်နေတဲ့ပုဂ္ဂိုလ်ကတယောက်သက်ရှိတဲ့ယုတ်တာရှိတဲ့ပြမနန္ဒာရှိတဲ့ပြမဖြစ်နေတဲ့ပုဂ္ဂိုလ်ကတယောက်လူရင်းမျိုးမှာဖြစ်ပြီးတော့သာသနာမထွန်းကားတဲ့အရာမှာဖြစ်နေတဲ့ပုဂ္ဂိုလ်ကတယောက်ဖျားပွင့်တဲ့နေရာမှာဖြစ်တော်လဲမိစ္ဆာအယူဝါဒရှိနေတဲ့ပုဂ္ဂိုလ်ကတယောက်တဲ့နောက်ဖျားပွင့်တဲ့နေရာမှာဖြစ်တော်လဲအတိညာမရှိတဲ့ပုဂ္ဂိုလ်ကတယောက်တဲ့
तने आजी रे मा लगा मा लू ये लू पे ला रे का मा लू डाइन हा अखुन गाँव ने गु या ने जा रा मा हू के नौ दिया लू बुआ रो या रे अति ज्ञान ने ले सी रे ज्ञान ले कौन लाइ रा अरे पकुआ ज्ञान ले ठे ठे मे मे सी रे तू तो फया मा पुए मू रे अरे पकु ले अखुन ये सो सो ना बे आलो पाउ लाइ दो बने या फे दो เสี่ยวญาตัวละไอ้เสี่ยวหาอขွင့်เยี่ยฤทธิ์ส่งชุบนี่ได้ปกุเสี่ยวเด้แกตะหยอดสู่ดาบดุเลยโพธิญาณสอป่นหมู่ได้เฉยมาแล้วဖြစ်တယ်เตยธรรมฤทธิ์ท้องกาနေได้เฉยมาแล้วဖြစ်တယ်ไอ้เฉยมาลูลาဖြစ်อติญญาณแล้วရှိတယ်อ๋อဒီปกุจ้ะတော့พญาป่นเนี่ยเตยแล้วนายะเด้เตยฮ้อနေดาเนี่ยแล้วจုံเนี่ย ตุโกไรงก็แลอติญญาณရှိတယ်พญาเนี่ยแลจုံยะทรงยะเด้ไอ้ปกโกจ้ะတော့ญาติอัจฉินจิ้มหมดอ่ะอขွင့်ล้านนี่อายยะตั๋วบิมาแล้วครับยัสสวะพญาพ่นโนปฐมาสงดีอขွင့်เยโกยะไล่ถ่าရှင်ก้นติญญะบ่มาแล้วครับยัสสวะพญาตะเกณฑ์กุรอมญาติกะธรรมเสจจะเตยาสะติญฮ้อได้อาคามะมหาคินฮ้อดิ ก้นติญญาปัตติยะมหานังอัตตสิวัปปปัตติยะมหานังอัตตสิဆိုတော့မြတ်စွာဘုရားသခင်ကိုရောမြတ်ကိုဘုရားအလောင်းတော်တောထွက်လာတဲ့အချိန်မှာနောက်ကနေလိုက်ပြီးတော့တောထွက်ပြီးသင်္ကန်းဝတ်လာကြတဲ့ပုဂ္ဂိုလ်၅ဦးเนาะသူတို့อ่ะဘုဒ္ဓကရာမှာတရားကျင့်နေတဲ့အချိန်ယသိ၅ဦး ยัสสวะพะยาทะคิงกุรอมญาณอนิปากะณีปิอาเปสกาเปียวปิรวจิโองเกปิปิณีจาดายัสสวะพะยาทะคิงกุรอมญาณเยอะล้องดอกปิ้นๆถันๆตะปะอัจฉิณีดุกขระสริยาโลขอเดตะปะอัจฉิณีอสาภัตเยภัตจิณีอัจฉิณีจิณไลเอริอัจฉิณีจิณีတော့ดีจิณีก็တော့ อติญญังကိုရနိုင်တဲ့အကျင့်မဟုတ်ဘူးလို့စဉ်းစားဆင်ញင်ပြီးထိုးအကျင့်တွေကိုစွန့်ပယ်လိုက်တယ်စွန့်ပယ်လိုက်တဲ့အချိန်ကနေစပြီးတော့ဟောဒီပင်စဝဂီတွေကဒီ၅ဥကကွန့်တညာဥဆောင်တဲ့ယသိ၅ဥကအထင်မြင်လွဲသွားတယ်။အော်ယဟန်ကောရမတော့တရားကိုလက်လွတ်စွန့်လွတ်လိုက်ပြီးဆက်ပြီးတော့တရားမကျင့်တော့ဘူးတရားတို့တရားများလည်းရမှာမဟုတ်တော့ဘူးဆိုပြီးတော့ ยัสสวะพะยานามะมณีร่อเป็นพุทธคยากันนี่บารณติปี่เบ็ดโกถั่วทวาจาราตรัวเอริโลตรุซ้นขวาตวาเรนอกมาพะยาอะล้องดอขันนะโกญ่ญ่ตะดาผิดอองอสาเยสาญาเปลี่ยนพุ่มเมต้องซองโลขันนะโกญ่ตะเรอะคามะมิสิมาปฏิปทาซอเรอะเลลั้นจิ่นเซ็งโกจิ่นดอสันเตยารียะโลสันเตยารีกันนี่อานาปานะโกเฉคันเนจิ่นเซ็งโกจิ่นดาเนาะ ยัสสวะพะยาอะล้องดอเยกัมมะทันหาอานาปานะกัมมะทันมาเวเอริอานาปานะกัมมะทันโกอัธุยิงกานี่ปฐมสันยะเรดุติยะสันยะเรตติยะสันสรุฏฐะสันปินสมะสันเอริกานี่สันอสิ้นเสร็จตัดต่อไปนอกซ้อมมาอเปญญินนี่ยะลุโทตมะทะจิ้นเซ็งกานี่พี่รอวิปัตตนาล้านจ้างโกเปียงไล่ได้อาคามาตอตัปปัตติเมตะการากามิเมอนาคามิเมรัตตะเมลุโซเร มะเลบาโพเลบาอสิ้นๆตะคูปีตะคูยาตั๋วไปนอกซ้อมอรัตตะเมรัตตะโพยาพี่รอพะยาภิกขุยอกตั๋วเลยเอริกรรมฐานเนี่ยเป
พระญาติเจ้าตัวยาวตัวเลยพระญาติเจ้าตัวยาวไปแล้วเตียหอยังไม่ปกปูดีชี้เลยเดียข้าจะรอไปดูอดีตยังสิงาหอเลยเตียไปดูน้าเลยมันเลยลุชี้รอน้าสมะเป็นสาวกิงาอูฮะงาอูพิสุเกเรชี้สุเตียเรชี้เดียตัวกูหอมเอสุบีเดมเสจันเตียหอละเนาะไอ้ริบกูงาอูฮะตัวมากูไปอดีตยังอะไรชี้เดีย ยาสวาพยากรเลยป่วนลาเรเตยาดมาเลยหอเรสุรหอเชนีตงกุสลงตุรุมายามตัวบุกละอียาตัวนั้นเนี่ยเชิงก้นเดียกันนี่สาบีรถตัดแบบพิษตัวจาระมาละตัดแบบพิษบีรถตัวจาระเอริปกุตอุดีดานเนี่ยเชนีเขาเนี่ยจูเนลุติลุพิอระเนาะเชี่ยวเนี่ยเตยาพอดีเตยาเทเบอขึ้นยี่ยา ไอ้ที่เตยเอาเทมาปาเรปกุริยาบุรุษยาสวาเลดเดียวกันกันแล้วเป็นสาวกิงเอาอะไรที่เตยเอาเทมาปาเรยาตาอมุชีเดตั้งเงี้ยเจนเดียวกันเลยที่เทมาปาเรเสมากันแล้วนุชินตาลีปุตราลูอะไรที่เทมาปาเรอดีตมหาดาวกันเสจิตอดีตพี่เรียอะไรแบบที่เทมาปาเรอ๋อเตยเอาเทมาอกงปาจาร์เฮ้ยเอากันแล้วน้าสมวันยาสวาพยาหอเรเตยอะไรมาหน้าอย่างลูกจุดเดียวยาตัวเดปกุไรปกุไรนี่ พยาบาลลูกเดียหอเรกามาเดียรู้นาเวียนลูกยาดอกเจงูเชนลูกนี่บ้างฉันเอาเมียมาพิวตัวเดปกุรีอาลงหอรีเดียวเทมาปาคุณเดียจะเก่งตัวเซมเรย์ตัดเลยลูกว่ายาเนจ่าบีพอเรียนสายตาดนารอยีทุนเลนดีดีด้วยจังเดียรู้มาเจนจันจูโกอัตโตโพสุเรนิลันนิเลเวทีกันเนี่ยที่สี่เดียวเม เออพยาเลเวสีนิดเดียเดียเลสีนิดเดียพระพิลุตยาสีนิพยาสีเดลุพิวาโนสโรยศพยากรเรนิวาสังหานิมาข้อทางเอราสีเดียอนันดามยาดามโอสาวินยอสาเดดีโดปิญญาโดโตมามิเสนาตถา อนันต์ยิบวะอนันต์ยอดโมจินธรรมะกุลกังโยวินยอสาจิงวินยากุลกังเมียงาพยาดีดีดีโตหอบโยอาเคเลวีปิญญาโตปิญญาอาเคเลวีโตธรรมวินยอทูธรรมะงาปิญญาเคเรงาหอเกเรธรรมวินยามะมังงาเอสีนาบริเนวันสันลมจีเดคากาละมา เมื่อสบายหัวใจเดียร์มาดีดีกันนี่ที่อ่ะท้องอาบีโรชีนี่ดีรับเชิดตัวจ้าพยาบาลเนี่ยเชิญลูกมาส่งนายมูละพยาเลยป่วยนี่เดียร์มาดีกูเลยห้องนี่เดมีกูแรงอะไรไปกางอสูจางชูเควชัดดีไหนเนี่ยดีอย่างเลยชีนี่เดียร์มาโอ้ขันอยู่ไหนเนี่ยยันสว่างอะไรชีนี่เดสุดเดียร์ดูเดียร์มาอย่างไหนเนี่ย มีอะไรจริงหรือไม่หรือไม่ใช่บุล่ะใช่เลยมีอะไรจริงจริงหรือไม่คนนั้นนี่มีอะไรใช่เลยปกุวาโรมีมีสิ่งใดบ้างเป็นเรื่องมีมีสิ่งตรงส่วนเช่นโอกาสที่เดนิวส์เรื่องปกุฮาโรไอจูมีส่งปกุมีบ้างอดีตเนี่ยแท้ส่งปกุเน้นเรื่องพิจารณาเนี่ยแต่ไม่ได้พูดยาตัวละอุปมาเมื่อเช่นตารีปุตระมาที่มีอะไรรู้เช่นตารีปุตระมาที่มีอะไรส่วนเช่น เช่นอะไรก็ได้มาที่มีอาสโลเช่นปัตมาเรื่องอะไรที่อาตมาใช้ยังอะไรไปรู้ติงสีประบายจีเอทับพี่เอพี่ขันยูเร่ประบายวอนี่เลยทุกสังกัดเจนยารีเต็งไล่เด็กข้าจารอบามาไม่ยาไม่ชิวตุลุลูเจเนตยามาฮู้ดาจามุลุเตยาสิเตียมังโกฮอบโยนัยเนปุกุใช้ยังใช้ยังเนน่าสมะ เป็นสาวกิงาอูเดก็เช่นอัตตาจิมาเทียนเนี่ยตัวบีโร่ด้วยนะด้วยเรื่องข้ามาเลยราชจูบีเรามาส่งงานตัวยังไงมันมาเทียนด้วยโร่ปกุยเช่นนี้กูจีไรจ้าแกข้าไรจ้าเนี่ยดีปกุกันโร่ที่อาดูที่มีอะไรปกุพี่เราเดชอบีเช่นอัตตาจิเนาะกันนี่ไล่
ไล่ไปแล้วศีลอัตตสีสมพงษ์มีได้นามว่าวจิยงเนี่ยปิ้วลูกสมพงษ์มีปีได้ไอ้คาจ้ะเนาะมีได้อศีพญาเนี่ยเสียกะบดุรงบดุโกยีซูปิ๊ดเสียเต็มปิ๊ดติงงั้นวะถาโดอศีพญาเนี่ยเสียกะบาริฮ้อราโดเนี่ยสุดะเมฆ้อนี่ก็เมไล่ตาเนาะเอลุเมได้คาจ้ะเนาะศีลอัตตสีก็เลยเว้ย ตุตาตนาบังเว้นล่ะเราไม่จ่าได้บ่าวเด้อเจตวินพญาเยวาระตูไม่เปล่าหน่อยมาวุเด้อตูตีตะหลอกอัจฉริยะเปล่าบ่แม่ซะเนาะศีลตารีพุทธะอะลองอุปัตติตะประไบกะอัจฉริยะเด้อตะบี้ดออตูลีเว้อเมษิบาเด้ออเดิบเวกะเว้อเยจีบาเด้อสกะลุงนี่ม้าบ่มะรู้บ่าวอัจฉริยะอัจฉริยะไม่เปล่าจินนี่บ่าอัจฉริยะบ่าเปล่าบ่ารู้ซะเนาะเปล่าไล่ถ่ามาเลเจ้าเนี่ยสิเด้กาถาลีตะบုတ်เพ เยธรรมะเหตุปาวาติตังเหตุงตถาคตอาหะเตติงสะยอนิโรโรเอวังวาดีมหาตมโนเยธรรมะอจินอจุเตยารุติเหตุปาวาอจังเตยาโกอฉิขันฤทธิ์ผิดบ่ฤทธิ์ลาจะเวโกอิเตตันโทอจุเตยารุเยเหตุงอจังสิอจังมังโกตถาคตอเมสวาพะยาติอาหะฮ้อรอมุเกติ ရှင်ဟောတစီကရှင်းပြလိုက်တဲ့စကားဟာဘယ်ရာပဲဖြစ်ဖြစ်အကြောင်းကင်းပြီးတော့မဖြစ်ဘူးတဲ့အကြောင်းတရားကိုအခြေခံပြီးတော့ဖြစ်တာတဲ့အဲ့ဒီအကြောင်းတရားကိုမြတ်စွာဘုရားဟောပါတယ်တဲ့ဟောအကြောင်းတရားနဲ့အကျိုးတရားဒီနှစ်ခုကိုပြောလိုက်တာအဲ့ဒီစကားလုံးလေးနဲ့နားထောင်ပြီးရောသောတာပန်ဖြစ်သွားသောတာပန်ဖြစ်တယ်ဆိုတာတန်လျာတွေခင်းသွားတာပြော วิสิกขิสสะลงว่าไม่ရှိတော့ဘူးမှာယွင်းတဲ့အမြင်လုံးဝမရှိတော့ဘူးအမြင်မှန်ရသွားတယ်အကြောင်းတရားနဲ့အကျိုးတရားမြင်မှုဆိုတာကဲတရားချက်ခင်သူတော်သင်ပရိသတ်တို့အကြောင်းအကျိုးလေးကိုမြင်တတ်အောင်ကြည့်ကြည့်လိုက်ကဲဘုန်းကြီးတို့တွေလူတိုင်းလူတိုင်းမျက်စိရှိနေကြတဲ့အခါမှာမျက်စိလေးနှလုံးဖွင့်လိုက်လို့ရှိရင်မြင်စရာအာယုံလေးကမျက်စိထဲမှာပေါ်မလာဘူးလား ပေါ်လာတယ်ပေါ်လာတဲ့အခါကျတော့ဥပမာမဲ့ပန်းပွင့်ကလေးကိုချိတယ်ဆိုလို့ရှင်ပန်းပွင့်လေးနဲ့မျက်လုံးလေးနဲ့ဆိုင်လိုက်တဲ့အခါကျတော့ပန်းပွင့်လေးကိုမြင်တယ်ဆိုတဲ့အသိစိတ်လေးပေါ်မလာဘူးလားပေါ်လာတယ်ကဲအဲ့ဒီမြင်သိစိတ်ကလေးပေါ်လာတာဟာဘာကိုအကြောင်းပြုတုံးဆိုတော့မြတ်စွာဘုရားကစက္ခုံစံပတိစ္စရူပေစအုပ္ပိစ္စတိစက္ခုဝိညာဏ สักขุสาสักขุปตาระยุคโกละกองโลกะมามิญตัตเตมัสสิกะลีรูปิสาอสินอายุนุโกละกองปฏิสาอาจารย์ปุญญะสักขุเวญญานังมิญติสิกะลีติอุปิสสติผิดปอล้วยลายะไปดอกอีแกมิญติสิกะลีผิดเดสุรากะเหตุปะปะวะ อโจจ้องจ่องผิดปอนล่ะเดอโจเตียนี้ตะคู่เวไอ้มิญทิสิกขะลีผิดผู้ยาด้วยดีมาอจ้องนักคู่ကိုမျက်စွာပြပြတာတယ်မျက်စိရယ်မြင်စရာအာယုံရယ်ဟုတ်ကလားမျက်စိနဲ့မြင်စရာအာယုံဒီနှစ်ခုကိုအကြောင်းပြုပြီးတော့ဟောဒီမြင်သိစိတ်လေးတွေပေါ်လာတာလို့ဟောအကြောင်းနဲ့အโจဒီနှစ်ခုကိုဟောတာကဲဒါဖြင့်မျက်စိကမိတ်ထားမယ်ဆိုလို့ရှင်ရော မြင်သိစိတ်ပေါ်ပါမလားမြင်စရာအာယုံကလည်းမရှိဘူးဆိုရင်ရောမြင်သိစိတ်ပေါ်ပါမလားမပေါ်ဘူးမျက်စိလည်းရှိရမယ်မြင်သိစိတ်လည်းရှိရမယ်အဲ့ဒီနှစ်ခုမျက်စိလည်းရှိရမယ်မြင်စရာအာယုံနဲ့မျက်စိစုံတာလည်းဖြစ်ရမယ်အဲ့ဒီနှစ်ခုအနည်းဆုံးအကြောင်းနှစ်ခုပေါင်းစုံတဲ့အခါမှာမြင်မှုဖြစ်ပေါ်လာတယ်အေးတာမအားဖြင့်မြတ်စွာဘုရားကဒီနှစ်ခုဟာအရေးကြီးလို့မျက်စိနဲ့မြင်စရာအာယုံဒီနှစ်
ตัวนี้ก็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 ตัวนี้ก
เออได้จังหวะเมษีแลชื่อ่ะมั้ยเมษีอ่ะอายุงก็แลชื่อ่ะมั้ยห่ออลิ้นหยองนี่ก็แลชื่อ่ะมั้ยนอกตะคู่บาหลุร้องสิแต่คราวเตียนจ้ะรอตติมะมูยิงกูมะเมียนมูเด้ตติมูยิงมิวดองเมียนเลยสอตติมะท้ายมะเมียนน่ะดิอะหมายจีเว้ลั้นไปมาตั้วเอ้อแล้วจังหวะโลอติ้นชินโลขอเด้มะนัตติการาเลยก็แลชื่อ่ะเอาแม้เปาะไล่เด้คราวจ้ะรอเมษีเยอะเส้นเยเนาะ เมษีเยอะเส้นอายุเยอลิ้นเยเมนณลงตื้นหมู่ဆိုတော့มนัตติการะเยဆိုတော့ဘယ်နှခုဖြစ်သွားတော့၄ခုဖြစ်သွားတယ်အဲ့ဒီ၄ခုဒီအကြောင်းเนี่ยမြင်သိစိတ်ကလေးကအကျိုးဟောအကြောင်းမို့မိတီပြီးတော့ဒီအကျိုးတရားလေးကဖြစ်တာကဲအဲ့ဒီမြင်သိစိတ်ကလေးကငကိုတော့ကမျက်စိနဲ့ရူပါယုံမဆုံးခင်က เบเนียมาชื่อนี่ดูเตเตชาชาสร้างชื่อเนาะမျက်စိနဲ့ရူပါယုံမဆုံးခင်ကမြင်သိစိတ်လေးဟာเบเนียมาရှိတုံဆိုเบเนียမှာမရှိဘူးဆိုပါစို့ဥပမာတစ်ခုပြောရအောင်စောင်းကလေးတစ်ခုခုခေတ်ဆိုရင်တော့စောင်းနဲ့ပို့ပြီးတော့လူတွေအသိများတာဂီတာလေးတစ်ခုဆိုပါတော့เนาะ กีตาร์นี้ก็ตีมั้ยဆိုလို့ရှင်กีตาร์ထဲမှာအတန်လေးတွေကဘယ်နှမှာနေတုံးကျိုးထဲမှာလားအိုးထဲမှာလားတီးတဲ့လူရဲ့လက်ထဲမှာလားဘယ်မှာရှိတယ်ထင်နော်ဘယ်မှာမှရှိနေတာမဟုတ်ဘူးနော်ကျိုးထဲမှာလဲအတန်လေးရှိနေတာမဟုတ်ဘူးအိုးထဲမှာလဲအတန်လေးရှိနေတာမဟုတ်ဘူးတီးတဲ့လူရဲ့လက်ထဲမှာလဲအတန်ရှိနေတာမဟုတ်ဘူး သို့သောကျိုးရဲ့အိုးရဲ့တီးတဲ့လူရဲ့ပေါင်းကုတုံးကုပေါင်းလိုက်တဲ့အခါကျတော့အတန်ထွက်မလာဘူးလားအေးအဲ့ဒါမျိုးလိုပဲမျက်စိနဲ့အစင်းအာယုံအလင်းတို့နှလုံးသွင်းမှုတို့ဆိုတာတွေပေါင်းလိုက်တဲ့အခါကျတော့မှမြင်သိစိတ်ကလေးပေါ်လာတာငကိုတော့ကတခြားရှိနေတာမဟုတ်ဘူးတဲ့အေးထို့တူပဲစဉ်းစားကြည့်စီတဲမှာအလူတန်းလှုပ်တဲ့အခါကျတော့ဟုတ်လား အဲ့ဒီအိုးစီတို့ဒိုးဘတ်တို့တီးကြတယ်မဟုတ်လားအဲ့ဒီအိုးစီတို့ဒိုးဘတ်တို့ထဲမှာအိုးစီတန်တွေဒိုးဘတ်တန်တွေရှိနေသလားရှိပါဘူးဗျာမရှိဘူးဘာကိုအကြောင်းပြုလို့ဆိုရင်အဲ့ဒါတီးခတ်မှုဆိုတဲ့စီရဲ့လက်ရဲ့တီးခတ်မှုလုံးလဆွမ်းအားရဲ့ဟောဒီအကြောင်းတုံးကိုပေါင်းမှထွက်လာတာမဟုတ်လားကဲဒီတဲ့ထင်ရှားတဲ့ဥပမာလေးတစ်ခုကိုကြည့်အောင်ဆေးလိပ်တောက်တတ်တဲ့လူတွေက အိတ်ထောင်ထဲမှာဘာကလေးဆောင်ထားတော့မိကျဖူးကလေးဆောင်ထားအဲ့ဒီမူကျဖူးထဲမှာမီးရှိရလားမရှိပါဘူးမီးရှိရင်ဘယ်အိတ်ထောင်ထဲထဲတာလောင်သွားမှာပေါ့ဗျာနော်မီးဆိုတာလောင်တတ်တဲ့သဘောပဲသို့တော့မီးလို့ချင်းအဲ့ဒီထဲကမရဘူးလားမရပါဘူးဘာထည့်ပေးရတော့ချစ်ပေးခြင်းဆိုတဲ့အကြောင်းတစ်ခုထပ်ပိုးလိုက်ရင်မီးမရဘူးလား အေးသို့တော်လည်းပဲလိုက်တာလို့ဆိုတဲ့ဂက်စ်မီးချစ်ဖူးဆိုလို့ရှင်တော့အထဲထဲမှာဂက်စ်လည်းရှိရမယ်ဖြစ်ချစ်ဖို့ရတဲ့ဘိန်လုံးလေးလည်းရှိရမယ်အမာခံလေးပွတ်တဲ့နေရာလည်းရှိရမယ်ဒီအင်္ဂါရက်တွေပြည့်စုံပြီဆိုလို့ရှင်နောက်ဆုံးကလူကနေပြီးတော့လက်ညှိုးလေးနဲ့လက်မလေးနဲ့ဖိပြီးတော့ချစ်လိုက်တာဆိုတဲ့အကြောင်းလေးတစ်ခုထည့်လိုက်လို့ရှင်မီးကလေးကဟောခနဲ့တောက်လာတာမဟုတ်လားအဲ့ဒ
ยะระมาเหตุปะปะวะเตตังเหตุงตถาคตโตดิมาอาจารย์เตียะฤาโกฮ้อไล่ตายะระมาอะเจนอโจเตียะฤาดุขะติสสะโซเรอโจเตียะฤาเหตุปะปะวะอาจารย์งานิสะติญปิ๊ดอผิดลาจะราเหตุงปะเตสะตัมพุทธะอาจารย์โกซ้วยปิ๊ดอผิดตาอาจารย์ไม่ใช่เวเนลงว่าไม่ผิดผู้ พ่อยิ่งเราดานามาพิชเนรหาริมันเนี่ยก็งูเจ้าบ่มาสวยมีบีดอพิชเนราจีเบ้เอริเจ้าหูสวยมีบีดอพิชเนราไม่พิชเข่งอาจจะช้าสีเนราเลยไม่เอาผู้พิชบีดอโยตขาเร็ปเปียวตัวจาราเบ้เอร่าโอ้อันนี้สั่งลูกขอราเบ้อาหูดวาบดีเวดีอาหูดวาตัมบดีหูดวาบดีเวดี อาหุดวาเบเนียมะเทนชาสีเนรามะหุเพเนตัมโบดีอาจารย์นี่ปองซงลุผิดลายะเดขณะมีนติสิ่งเลียขณะโกเรมาเบเนียมะสีเนรามะหุผู้
ตัวเราเมียสีเย่เมียเสียอายุเย่อันเลี้ยงยาวเย่นั่นลงด้วยมือเย่อะไรเลี้ยงกูส่งไล่ทานเนี่ยได้ใจเนี่ยหอมเมียนดีใส่ปอนอะไรจันดีใส่นันดีใส่เลียดีใส่ทีดีใส่จันดีใส่เดี๋ยวอาลูกหันเลยไปดีใจไม่ลุกมาอ่ะเนาะเหตุตรงประเดี๋ยวสัตว์ตามบูดาเหตุบิงกาเนรุสเดียอาจารย์สิเรียกข้ามาปอนอะไรอาจารย์ชกตัวอะไรเนี่ยชกตัวอยู่เลย อันนี้ซาสุระเอร่าเบียวระอาหูดวาตัมบอนดีอาหูดวาเบเนียมาสีนีดามาหูเบเนตัมบอนดีอาเจ้าเนี่ยได้ใส่เนี่ยข้ามาปอลาเร่หูดวาเจ้าเนี่ยได้ใส่บีรอบเชปอลาบีเร่น่ามาเลยเป็นดีเวดีเปียวเกวีตัวเร่ไม่เหี้ยบูเด็กยันที่สี่เลยอ่ะไม่ใช่นะฮักกันนะตัวอะไรเนี่ยตัวเชปีเปียวตัวนะเส้นอะไรจีเลย สาวงเลนเนี่ยเล่นเล่นเนี่ยทีวีเราตีไล่เด็กตั้งเลยอ่ะสาวนางเลนเด็กตั้งทั่วลาบีเปล่ามาตัวบุล่ะเนาท่าดีเนาท่าโบเนาท่าดีเนาท่าโบแต่นายดีแต่นายโบเนี่ยมาตัวโตโบน่าเรื่องตั้งเลยฮะยันนี่ละเขากันละเปล่าตัวละเนาะเอเอเราเปล่าละอันนี้ซะยาสาวพี่อายเดียร์เราสุราก็ เอ็มดามาเลดูอิจฉาเลยดูแรงดูแรงตีไทยเนี่ยทว่าวัดยาเรกูขอละแต่เรื่องกูชูนี่ละกูเป็นแต่ยาอัตโตเดลูกขอละเนาะยาสิจีไม่บีร์ฮอลละงูดูจีไทยเนี่ยมาแต่ยาไทยน่ะมาฮอบูแต่ยาเรามาโอ้เส้นยันตรงนั้นเนี่ยลูกศิษย์เป็นลูกนี่ทำอยู่เป็นนี่เนาะยาสิไม่บีฮอลด้วยดีด้วยนี่เลยแต่ยาเท่าไรเขาจะมาฮอบมาเนาะเอ็งได้จะมาลูก แต่ยาเรามาสุระแต่ว่าว่าจะมีมิตรนะมาพิจารณาเรื่องยาเรื่องการเทมเพลชันลูกขอรับเพราะเส้นยันเส้นจะบีร์ชุ่มมันนี่ละเอเรื่องชุ่มมันบีร์แต่ว่าว่าเดียร์เรื่องตีนี่ละตีเป็นเนี่ยแต่ยาอัตโตนี่เนี่ยแต่ยาตีนี่เรื่องลูกเดือดร้อนเออเรื่องตีนี่ไม่สโลชินคนนั้นก็ตีนิวรีตีนี่โอ้งั้นมีสี่เส้นเนี่ยส่งลูกหอมยันที่สิ่งที่บอกลาลาบาลาลู ที่ด้วยเลยด้วยนี่ลูกเชนทุ่มเงินเสียอายุบ่มาลบบาสุราเล็บเสียจะเอาไม่ใช่หรอกดอดาสุราเสียเสียจะเอาไม่ใช่หรอกลบบาเสียแล้วลูกเชนเลยอ๋อดีมีนที่เส้นเนี่ยด้วยบีเรนเอาดีอายุบ่มามาเต็มเด่นนั่งลงด้วยนี่ด้วยเจ้าลบบาเสียแล้วมาเต็มเด่นนั่งลงด้วยนี่ด้วยเจ้าดอดาเสียแล้วมาเส้นยังมาเส้นสานนี่ด้วยเจ้ามอหาเสียแล้วลูกสุรสุดท้ายดูสายยาสายยาเจ้าเลยดีเนี่ยจีบเพี้ยนเลยละเข้ากันละ เอเรื่องลูกชิ้นชิ้นเล่นตีลาระเอเรื่องดีนี่มีอยู่ยาชี้ยาวยาวชี้ยาวตัวปกุฎีอะดีดีนี่ยาบุไม่ใช่กูเด็ดแต่ยาวตัวปกุฎานี่ดีดีนี่ยาบุคนยี่ยาเลยแกดีดีนี่ยาบุคนยี่ยาเด็ดปกุฎได้หาดีดีนี่ยาจะลาสมไม่ยาบุปาบิลุไม่ยาไม่เล่าลุไม่ยาละเอาละ เนี่ยเนี่ยเนี่ยจะทำยังไงคะมาแต่ยารมาเป็นมาใส่กูดองมาเลวยาวีเวดากิสารีเนี่ยฮัลโหลตัวใหญ่ลายกิสารีลูมูกิสารีเนี่ยเป็นเชิงคงบีร์เนี่ยไม่สโลชินที่เดียดีบ้างมั้งล่ะไม่ดีบุไอ้ดอกคนนั้นก็เสี่ยวเท่ากับปกุรีลูกกูเล็บเช่นมาตัวเบบุล่ะ แต่ยาดมาไม่ได้ยาบุษย์คนนั้นก็เสี่ยวดอกปกุรีค่ะคนยี่ส่งตะลุ่มไปมีมีกูเรียมาเลยว่ายาในได้ใครเคลมมากูรำยาสายแต่ยาดมาดีกว่านั่งลงมาด้วยมีบุษย์สโลชินนั่งลงด้วยเส้นยันบุษย์ใส่ไม่ใช่บุษย์สโลชินเทปกุยอ่ะคนยี่ยาในในปกุพิบามละเอ้ไม่ใช่ผู้ดาวแต่ดีจะทาบุเอ็มดามาลูอัดเดสี่ยว ตัวปกุฎีคุณยิ่งส่งนี่จ้าเลยงานที่จะเอาตัวปกุฎีไปเลยทุกคนไม่รู้เพนี่งานเลยไปคุณยิ่งส่งช่วงตอนนี้ไหมยาสาวยาเด็กเองก็รำยากะมโนดาลาบังลาดานาตัดดามินตัวปวีดีดีที่คณะนาดีกิสันดีอดีนามินดีที่คณะมโนดาลาบังลาดานา ลูกบัวลูกบัวลูกบัวก็ยาสีปีเด็กกากาละมาลูกบัวสระยาบุไม่ดังแค่เด็กลูกเบี้ยวจ้าพาเพื่อนลูกยาบุแค่เดิมส่วนเส้นอาชีพลูกบัวก็พาเจ้ายาในนารงส่วนคู่ดูเจ้ายา
แกกุตุใส่ผิดแต่เฉิงหาญาตะละเนตะละกูว่ากูสิ้นซาฉิแน่ๆโมดอกอลินหยอดแต่เฉิงก็ญาไอ้หยาวินดีที่จี้ไล่ไอ้เปียวนี่แต่เฉิงเนาะถ้ากุตุใส่ไม่ရှိผู้บวนใส่เผ่ขึ้นนี่แหละไอ้นี่แต่เฉิงโง่นึกถ่าไล่บวนใส่ดิไม่ผิดโลวิธีใส่ผิดนี่แต่เฉิงนั้นๆโมดอกอลินหยอดโลญัสิ ไอ้ยาบ่มาแลบิญัสสิณะลงเป้บิไอ้เปี่ยวตัวได้เฉิงที่ชีกุตุใส่ปนคาผิดตาเลยกุตุใส่ผิดแต่เฉิงเนี่ยอกุตุใส่ผิดแต่เฉิงเบหากามะอ๋อกุตุเนี่ยมาลุบวะยะเลยสรุปกุตุใส่ผิดผู้ยะอมตะคันเนาะลุบวะผิดผู้ยะยอมคันเห็นมุล่ะได้จังมุโลคันเนี่ยลุเปล่าอะไรเปล่า ลูกบัวยาบ่แค่เดะตะชั่วแท้เนี่ยลูกบัวดีกะนี้ลูเรียลูอู้ยี่ดิโตเนี่ยตะมองงาดองช่อตัวอีกะบามาลูอู้ยี่ดิโตเนี่ยลูกบัวยาแค่เดะหลุไม่ทินญาอู้ตะชั่วตะไรษาอู้ยี่เนี่ยไนษินพี่รอจี้ไล่มั้ยส่วนลูอู้ยี่บ่มาเปียวปะหลอกทําสิกุตุกันเนี่ยมาลูบัวยาไหนน่ะผิดตัวจังกุตุผิดผู้เฉิงนี้มีญะเน้ตะเลยกูว่ากูสิ้นซาจิตุญากูไม่จี้เนี่ย ကိုယ့်ရဲ့ဘဝတစ်ခုကိုပဲကိုယ့်ဘာကိုကြည့်ငါ့ရဲ့ဘဝမှာကုသိုလ်ဖြစ်တဲ့အချိန်နဲ့အကုသိုလ်ဖြစ်နေတဲ့အချိန်ပဲဟာများတယ်လေတော့မဟုတ်ကုသိုလ်အကုသိုလ်ကုသိုလ်လည်းမဖြစ်ဘူးအကုသိုလ်လည်းမဖြစ်ဘူးအိပ်ပြောနေတဲ့အချိန်မှာဘဝင်စိတ်တွေဖြစ်နေတယ်နာယီနဲ့တွဲကြည့်လိုက်မယ်ဆိုလို့ရှိရင်နိုးနေတဲ့အချိန်လေးမှာတောင်ကုသိုလ်ကများများမဖြစ်ဘူးဆိုလို့ရှိရင်လူဘဝရ
ตะเจ้าหมู่หลุมเมษสอพยาก็มะม่ําเมบุล่ะมันเนี่ยบาเพลโลรงสรุปสิกุตุสิทธิ์ผิดแต่เฉิงอลนเน่ลูกเอ๊ะตะเจ้าหมู่หลุมเมษสอพยาตะเก็งกุรอมยะก็มะนุตตะลาภังลัตตานะตัตตะเมตุบะเวทิเตเยขะนันนาธิกิสันติอดินามินติเตขะนัง มนุษย์ตะลาภังลุบวะยาสีจิงโกลัตตานายาสีจะบากုံละยะเยจิงปุคคโรติขะนังตะเกอะอขวินกองอคากองนี้โกนาดีเกสันติอขวินกองอคากองมามติจะเลโกเตโชอขวินกองอคากองนี้โกอขวินกองอคากองมามติจะเดปุคคโรติขะนังตะเกตัมโมสีเดลุบวะอไคอคาตัมโมสีเดอคาตะมะยาโกอติณามินติกုံล้นอยู่ตวาจะเสดีหูเย ဘဂဝါရှိဖို့တော့တဲ့ခင်ရှင်တော်မြတ်ဖရာသည်အောစာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်းအာမင်အာမင်အမတန်ကောင်းတဲ့အခွင့်ကောင်းကြီးရဲ့တန်ဖိုးကိုမသိလို့ရှင်ဒီအခွင့်ကောင်းကြီးဆိုတာသာဝရရှိနေမဲ့အရာမဟုတ်ဘူးနော် အခွင့်ကောင်းကြီးဆိုတာမကြခင်ကုံတော့မှာလူတိုင်းလူတိုင်းမှာအခုလို့သာသနာတော်ကြီးပွင့်လင်းပြီးတော့ကိုယ်ကလည်းကျမ်းမာရေးလည်းကောင်းတယ်မျက်စိလည်းအကောင်းတယ်အကုန်လုံးကောင်းနေတဲ့အချိန်လေးမှာတရားဓမ္မအားထုတ်နိုင်တဲ့အချိန်လေးတရားအားမထုတ်နိုင်ဘူးဟိုကိစ္စဒီကိစ္စတွေနဲ့အချိန်ဖြုံးပြီးတော့နေလိုက်မယ်ဆိုလို့ရှင်ဒီအခွင့်အရေးတွေကအမြဲတမ်းရှိနေမှာမဟုတ်ဘူးတဲ့ အဲ့ဒီအခွင့်အရေးတွေဂုံသွားတာနဲ့တပြိုင်နက်နောက်ထပ်ရခြင်းပါတယ်ဆိုလို့ရပါအောင်မရပါဘူးတဲ့အဲ့ဒါကိုပြောတာအခွင့်ကောင်းကိုတန်ဖိုးရှိရှိအသုံးမချတတ်လို့ရှိရင်ဒီအခွင့်ကောင်းကိုဂုံသွားမှာတဲ့ဂုံသွားပြီဆိုတော့မှဟုတ်လားမိုးလုံမထွန်ချနေဝင်မစပယ်ပြာလှမ်းဆိုတာမျိုးလို့ဖြစ်ပြီးတော့ထိုပုဂ္ဂိုလ်ရဲ့လုံးတမရတရားဘာမှအရာထင်တော့မှမဟုတ်တော့ဘူးတဲ့ အေးဒါကြောင့်မို့လို့ဘုန်းကြီးတို့တည်းတွေဟာတို့တည်းတွေရှစ်ယောက်ထဲမှာမပါတော့ကိုးယောက်ရှစ်ယောက်ထဲမှာမပါဘူးတယောက်ထဲမှာကိုးယောက်မြောက်ပုဂ္ဂိုလ်ထဲမှာတို့ပါတယ်တို့ပါတော့လည်းအခွင့်ကောင်းသည့်တို့မှာသာဝရရှိနေမှာမဟုတ်ဘူးဒီအခွင့်ကောင်းကလေးရှိနေတဲ့
ချိန်လေးကိုတို့လောက်အောင်လေဒီဆရာတော်ရမယ်ရှိတယ်ခွင့်သာခိုင်မှုရအောင်ယူထိုးသူပညာရှိခွင့်သာခိုင်မှမလိုက်ချင်းလဲအမိုက်နေပြင်ရှိသေးလိမ့်လေတဲ့ဟုတ်ကလားခွင့်သာခိုင်လေးမှမလောက်ဘူးဆိုလို့ရှိရင်ကိုယ်လုံးမိုက်တယ်လို့မရှိတော့ဘူးလို့ဒီလိုပြောတယ်ရသော်ဘုရားသခင်ကိုရောမြတ်ကလည်းဒါမှမဟုတ်ခွင့်သာနေတဲ့အချိန်လေးမှာလောက်ပါရီလောက်မှမလို့ဆိုလို့ရှိရင်ရသော်ဘုရားဟောထားတယ် မဂ္ဂင်၈ပါးအကျင့်တရားကျင့်မှုပဲဖရာသာသနာတော်မှာမဂ္ဂင်၈ပါးအကျင့်တရားကလွဲလို့ဘာမှတခြားကျင့်စရာမရှိဘူးမဂ္ဂင်၈ပါးအကျင့်တရားဆိုတာလည်းပဲလူတိုင်းလူတိုင်းတဏ္ဍာမှာရှိနေတဲ့ကိုယ်တဏ္ဍာမှာဘာတွေရှိတုံးဆိုရင်လိုက်ကြည့်ဘုန်းကြီးတို့တွေမှာကာယဆိုတဲ့ခန္ဓာကိုယ်ကြီးရှိတယ်เนาะဝေဒနာလို့ဆိုတဲ့ခံစားချက်တွေရှိတယ် အာယုဟုတိတတ်တဲ့အသိစိတ်ဆိုတာရှိတယ်တွေးကြံမှုဆိုတဲ့သဘာဝဓမ္မတွေရှိတယ်အော်ကိုယ်တဏ္ဍာမှာရှိတဲ့သဘာဝတရားတွေကိုသူ့သဘာဝအတိုင်းမြင်အောင်ရှုမှတ်ပွားများနေတာကိုယ်ကာယကြီးကိုသဘာဝအတိုင်းရှုမှတ်ဥမာထွက်လီဝင်လီလေးကိုရှုနေလို့ရှင်ကာယ ानु ပဒနာပဲဝမ်းနေတယ်ဝမ်းသာတယ်ချမ်းသာတယ်ဆင်းရဲတယ်ဆိုတဲ့ခံစားချက်လေးကိုရှုနေလို့ရှင်ဝေဒနာ ानु ပဒနာ ကိုယ်စိတ်ထဲမှာဖြစ်တဲ့အေးလောဘနဲ့ရှင်တွဲလာတဲ့စိတ်ဒေါသနဲ့ရှင်တွဲလာတဲ့စိတ်မောဟနဲ့ရှင်တွဲလာတဲ့စိတ်ဒီစိတ်ကလေးတွေကိုရှုမယ်ဆိုလို့ရှင်စိတ်တ ानु ပဒနာ။ဉာဏ်နဲ့ဉာဏ်တွေးမှုဉာဏ်စီမှုတွေယုတ်ခန္ဓာတွေစသည်ဖြင့်ရှုမယ်ဆိုလို့ရှင်ဓမ္မ ानु ပဒနာ။အဲ့ဒီမိမိတဏ္ဍာမှာရှိတဲ့သဘာဝတရားတွေကိုအမှန်မြင်အောင်ကြည့်ဖို့အမှန်တမ်းမှလိုအပ်
ตะมาตะมาดีอ๋อป้องไล่ได้ขาจ้ะรอที่แม้กิงงามิวอธิกกาลปกะแม้กิงลูกขอนี่เตยธรรมอาจารย์จึงจะจุกอัธรเดขามาสิทธิ์สัพพุโลอัตเตตะมาวายามะโทจุษาได้ขามาสิทธิ์สัพพุโลเลลูอัตเตเดตะมาตะติอายุตะกูเรมาสิทธิ์กูญิงอองท้าผู้ตะมาตะมาดีอ๋อป้องไล่ได้ขาจ้ะรอที่แม้กิงงามิวอธิกกาลปกะแม้กิงลูกขอนี่เตยธรรมอาจารย์จึงจะจุกอัธรเดขามาที่แม้กิงงาคู หันเจนญีญีเนี่ยอลุโลตวาไปဆိုလို့ရှင်ตบาวะတွေကိုတိတော့ဆိုပါစို့ထွက်လေဝင်လေလေးကိုရှုမှတ်နေတယ်ဆိုလို့ရှင်ထွက်လေဝင်လေလေးကိုမတိတိအောင်တဘာဝကလေးကိုမတိတိအောင်ကြိုးစားတာတမ္မာဝါယမထွက်ထွက်လေဝင်လေလေးကိုအမြဲတမ်းတတိကတ်ထားတာကတမ္မာတတိထွက်ထွက်လေဝင်လေအာယုန်လေးတစ်ခုတည်းပေါ်မှာစိတ်ကိုတည်ငြိမ်အောင်လှုပ်ထားတာကတမ္မာတမာတိ ထွက်လေဝင်လေလေးရဲ့သဘာဝကိုစဉ်းစားတွေးခေါ်နေတာကတာမသင်္ကပ္ပါတဲ့ဟောအဲ့ဒါလို့၄ခုပေါင်းစားလိုက်တဲ့အခါဘာပေါ်လာတော့ဆိုရင်တာမဒိဋ္ဌိထွက်လေဝင်လေလေးရဲ့သဘာဝတရားကိုအမှန်မြင်လိုက်တဲ့တာမဒိဋ္ဌိဆိုတာပေါ်လာတယ်အဲ့ဒါလို့အမှန်မြင်လိုက်တယ်ဆိုတာအော်ထွက်လေဝင်လေလေးဟာသူသဘာဝပဲထွက်လေဝင်လေပဲငါမဟုတ်ပါလားဆိုတာကိုမြင်လာတယ် ငါမဟုတ်ဘူးဆိုတော့အမြင်သည်အမှန်မြင်ပေါ့အဲ့ဒီအမှန်မြင်လိုက်တဲ့အခါကျတော့မှယုံနာဓမ္မသင်္ခါရတွေနဲ့ပတ်သက်လာပြီးတော့အမှန်မြင်လာတာနဲ့တပြိုင်နဲ့ညီငွေမှုဆိုတာပေါ်လာတယ်ညီငွေလာတာနဲ့တပြိုင်နဲ့တွေ့တာမှုဆိုတာမရှိတော့ဘူးတွေ့တာမှုမရှိတာနဲ့တပြိုင်နဲ့လွတ်မြောက်သွားတာပဲအေးအဲ့ဒါလို့အစဉ်စဉ်အကျိုးရှိသွားအောင် ညဆောပြရားသခင်ကိုရောမြတ်ကကာယစိတ်တဝေဒနာဓမ္မလို့ဆိုတဲ့တတိပဋ္ဌာန်အာယုန်၄ပါးပေါ်မှာလူတိုင်းလူတိုင်းဟာဘယ်အချိန်မှာပဲဖြစ်ဖြစ်မိမိတို့အားလက်တဲ့အချိန်လေးမှာအာယုန်စိုက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ခေါဏကပြောတဲ့အသိဉာဏ်နဲ့အာလုံးပေါ်လာကြမှာပါတဲ့အဲ့ဒါလို့ပေါ်လာတဲ့အခါမှာဝိမုတ္တလွတ်မြောက်မှုဆိုတာကိုရမှာဖြစ်ပါတယ် အဲ့လိုမှမကြည့်နိုင်ဘူးဆိုလို့ရှိရင်အတွေ့အတာတွေနဲ့လူတွေမှာဘာတွေဖြစ်မလဲတွေ့တာရာရှိလို့ရှိရင်တောကတွေလာမယ်တောကတွေဖြစ်ရင်ဒုက္ခတွေဖြစ်မယ်ဒေါမနတာတွေဖြစ်မယ်နော်တောကတွေနဲ့လူလောကမှာနေကြတာအဲ့ဒီတောကတွေပရိဒေဝတွေငိုရတယ်ကြွေးရတယ်စိတ်ဆင်းရဲရတယ်ကိုယ်ဆင်းရဲရတယ်အဲ့ဒါတွေလွန်မြောက်ဖို့ရအတွက် နိလန်းကတော့တခုတည်းပဲဒီနိလန်းဟာမြတ်စွာဘုရားချမှတ်တော်မူတဲ့ဒီမဂ်ဂင်၈ပါးတတိပဋ္ဌာန်အကျင့်တရားပဲတဲ့
ถ้าจะมุลุมยะสวาปยาตะเก็งกรมยะกะเอกายะโนอะยังเบิกขะเวเมโกตัตตะนังวิทุฏฐิยะโตกะปริเทวานันตมะเดกะมายะทุกขะโดมนัตตานังอะเถงะมายะญายะสาติกะมายะนิพพานันตะติสิกริยายะยะดิดันสัตตะโรตะติปะทานะเบิกขะเวฉินตายะโนยะดิดันสัตตะโรตะติปะทานะตะติปะทานะเลบาจินเตยะโลโซเร อัญญเมโกอีจิ่นเซนหาตัตตะนันตัตตวะรุเยวิทุฏฐิยากิเลสาอัญญิจีติกะสินเจโพยะเอกายโนตะจองนี้โดลำบะเวอ๋อกิเลสาอัญญิจีติกะสินตั้วมากิเลสาอปุเปมะชีมะสิ่งใหญ่เอหมุโซรายะมาเนาะ ตัตตะนันตัตตวะโรเยวิทุฏฐายากิเลสาอัญญิจีติกะสินเจปิ๊ดตั้วโพยาตอกะปริเทวานังซู้ยิงยาจิงโกจุยาจิงโนโกตมะติกะมายาจ่อล้วนหน่ายโพยาดูดิหานี่เซนเนี่ยเนี่ยจะถ่ายจะได้คําตอกะโหยิงเวไปปิ๊ดเนจะดาตอกะฤจี้ทวนละได้คําโกชายะเปญเนซู้ยิงเนี่ยโซดาจี้ลิ ပျက်စီးမှာဆိုရင်လည်းပျက်စီးသွားပြီးရင်လည်းဆိုရင်လည်းဆုံးရှုံးမှာဆိုရင်လည်းဆုံးရှုံးပြီးသွားရင်လည်းဆိုရင်ရတယ်ငိုကြွေးရတယ်ဒုက္ခဒေါမနတဏံကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းတို့ကတမတေကမာယာကြော်လွှားနိုင်ဖို့ရဒုက္ခဒေါမနတဏံကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းတို့ရဲ့အထင်ကမာယာချုပ်ငြိမ်သွားဖို့ရညာယတာနိဗ္ဗာန်ကိုရောက်စေတတ်တဲ့လမ်းကြောင်းကိုအဓိကမာယာသိရှိဖို့ရ နေဝနတဏိဗံကိုသိစီကရိယာယမြတ်မောပြုဖို့ရအယံမေကိုဣတိပ္ပံဆိုတဲ့ကျင့်စဉ်တရားဒီဝါမဂ်ရှင်ပါအကျင့်တရားဒီသာနဲ့ဧကာယနောတကြောင်းဒီသောလမ်းပါပဲရဲ့လို့ဘဂဝါရှိခိုးတော်သခင်ရှင်တော်မြတ်ဖရာသည်အဝေါ်စကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်း ကံဆိုးသူရှိရောက်ကံကောင်းတဲ့ပုဂ္ဂိုလ်တက်ရောက်ကံကောင်းတဲ့ပုဂ္ဂိုလ်တက်ရောက်ထဲမှာဒုဒရီပါနေတဲ့အချိန်မဂ်ရှင်ပါအကျင့်တရားကိုကျင့်သုံးခြင်းဖြင့်သာလင်တကယ်ကံကောင်းတဲ့ပုဂ္ဂိုလ်ဖြစ်နိုင်မှာဖြစ်တော့ကြောင့်တရားချက်ရင်သရောရှင်ပရိသတ်တို့သည်ကံကောင်းတဲ့ပုဂ္ဂိုလ်ဖြစ်ခိုက်မှာမဂ်ရှင်ပါအကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်နိုင်ကြပါစေခုံတည်း